မနေ့ကတော့စလို့ကာမတုဂတိပုံထက်မှာကာမဘုံပြီးသွားတာပေါ့နော်အခုကာမတုဂတိမှာရူပဘုံကျန်နေရူပဘုံမသွားခင်လေးမှာမိထားတဲ့မိကွန်လေးကိုစလို့ဖြည့်ပြီးတာပေါ့နော်မိကွန်ဖြည့်နေရှင်ပြဘာဖြစ်လို့စတင်တဲ့အချိန်မှာမိကွန်ဖြည့်ဖြည့်တာလဲပေါ့နော်ဒါအားလုံးတည်တည်နာရဲ့ပြီးတော့စလို့ပြီးဓမ္မနဲ့ပတ်သက်နေတာရဲ့ပြီးတော့အနိစ္စဆုံးဝိထိဝိထိမဟုတ်ဖြစ်နေတာရဲ့အကြောင်းစနထတဲ့ပြီးပြပေးတယ်ပေါ့နော်အခုမိသားနဲ့မိကောင်ဝီထီနဲ့ပတ်သက်တယ်ပိစတော်ရဝီထီမနောတော်ရဝီထီသူတို့ပိစတော်ရဝီထီကိုသင်တဲ့အခါမှာတော့အတ္တိမန်တချက်လွန်မှန်နှစ်သုံးလားလေကားစားကိုတိုင်ကလွန်ကပရိတ်တာတဆာဒီစံဃာတိလွန်ဒီပရိတ်တာလို့သင်ခဲ့တာဖြစ်တယ်အဲ့လိုသင်ခဲ့တဲ့အထက်မှာဆိုရင်ပိစတော်ရဝီထီက95ပေါ့နော်စက်ကူက95တောတာ95ကာနာ95ဇေယော95ကာယ95စုစုပေါင်း95ကိုကျွန်တော်သင်ခဲ့တယ်ပြီးတော့မှန်မိအောင်မယ်တင်တယ်အဲလိုရိုးရိုးသင်တဲ့အပြင်နောက်ထပ်အာကန်တုကဘဝင်ဆိုတာလေတောတာစောစောတယ်အော်နေတော့ပရိသတ်နေတော့သမဏတာနဲ့နေခဲ့တယ်ဒါပေမဲ့အခုလက်ရှိကာလမှာတောတာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေတောတာစောရဲ့နောက်မှာအာကန်တုကဘဝင်ချပေးရတယ်ဆိုတာလေတဲ့မင်းမိခဲ့တဲ့ဆိုတာကိုမှတ်မိအောင်မထင်ပါနဲ့။ဟုတ်မှတ်မိမထင်တာပေါ့နော်။ခက်တာဥစ္စံတို့အဲ့ဒီတင်တော့မှာပေါ့နော်။အားလုံးပြန်ပြီးတော့ဝိသီကိုမပေါင်းပြခဲ့ဘူးဗျ။မပေါင်းပြတော့ဥစ္စံတို့စိတ်ထဲမှာ85လို့ပဲစိတ်ထဲမှာဆွဲထားတာ။တကယ်တကယ်85မကဘူးပြန်ပေါင်းမယ်ဆိုရင်ခုပေါင်းပြမယ်။ဟုတ်ပြီနော်ပြန်ပေါင်းပြမယ်။အတိမန္တာယုံမန္တာယုံပရိတယုံအတိပရိတယုံအလွန်တင်ရှားတင်ရှားမတင်ရှားလုံးဝမတင်ရှားဆိုတော့ပင်စတော်တော်ကြီးမှာဝင်လေးမျိုးရှိတာကိုလေးမျိုးဥစ္စံတို့မှန်ခဲ့တာကအတိမန္တာယုံကတဝိတိမန္တာယုံကနဝိတိပရိတယုံ6အတိပရိတယုံ6ပေါ့နော်ဒါကိုသိခဲ့တဲ့အတိုင်းအခုသိခဲ့တဲ့သဲကိုနည်းနည်းလေးပေါင်းပြီးထည့်ပြရမယ့်အရာတခုရှိပါတယ်။ဘာကြောင့်လဲဆိုတော့ဝိသီရဲ့ဖြစ်စဉ်စိတ်ရဲ့ဖြစ်စဉ်ကိုအဘိဓမ္မာနဲ့အာလုံးပြန်ညှိရတာပေါ့နော်ညှိတဲ့အခါမှာပဋ္ဌာန်းနဲ့ပါတာပေါ့ဒါကြောင့်မို့နံပါတ်1အတိမန္တန်ဆိုတော့အရင်ပြောချင်မယ်ပေါ့နော်ဝိသီမဟုတ်တဲ့နဲ့ဝိသီပြန်ရောက်သွားတယ်ပေါ့လေဒါပေမဲ့နောက်နောက်တင်တဲ့အခါမှာတော့ဝိသီမှာအပြီးတင်ရမယ်ချင်ရောက်သွားပြီဒါမိဂွန်မေးတာကိုယေရှုတင်ရမလို့ပါပဲဟောပြီးအတိမန္တယောဆိုတာအတိမဟာတာယောဒါအလွန်ထင်ရှားတဲ့အတွက်တရားဝင်ဆုံးတာကိုတော့အားလုံးသိပြီးသားပါတိတဘောတစ်ကြိမ်တရားဝင်နှစ်ကြိမ်ဆုံးတယ်ပေါ့နော်ဒါဆိုအဓိမ္မာန်တရားဝင်ကတရားဝင်ဆုံးတာပဲရှိသလားဆိုမဟုတ်ဘူးတဲ့တားထင်ရှားပြီမဲ့တရားဝင်ပြန်မတွေးတာလည်းရှိတယ်လေဒါကြောင့်မို့သူကဝိသီကိုပြန်ပြီးတော့ချက်ပြတယ်ဒါကြောင့်မို့နံပါတ်1တရားဝင်ဆုံးတာကတဝိတိထွက်လာမယ်ဒါဥစဉ်တို့သင်ထဲမှာပါပြီးသားဒီဝိတိကပါပြီးသား
တန်ဆုံးစလို့ယူထားတာကဒီမန်တန်ရောတဝီတိပဲယူခဲ့တာ哦အခုတဝီတိမဟုတ်တော့ဘူးเนาะနောက်ထပ်တိုးလာလိမ့်မယ်ဟုတ်ပြီနံပါတ်2ကြည့်အောင်နံပါတ်2ကြည့်တဲ့အခါမှာဒရန်ကိုဆုံးတာတော့မဟုတ်ဘူးဝီတိချကြည့်လိုက်ဒီတာပွင့်ပွင့်ကဆလနာပွင့်ကိုပြစ်စစ်တာပြစ်စရာဝေဆန်ဆုံးရင်တမလေးဆန်နေတာဝှထောဇောတထာယောပြီးတော့ဘဝင်လာတာပေါ့เนาะတထာယောကကြားကိုကြားတာလားဆိုတော့မဟုတ်ဘူးတဲ့အတိမန်တာယုံဆိုပေမဲ့တဲ့တထောင်မကြပဲနဲ့ဇောကြပြီးနောက်ကဘဝင်ခံတဲ့ဝီတိလည်းရှိပါတယ်တဲ့ဒါဆိုဘာဖြစ်လို့တထောင်ဆုံးတဲ့ဝီတိကိုပဲပြောတာလဲဆိုတော့ဥက္ကဋ္ဌအမြင့်ဆုံးရတာကိုပြောထားတာပါတဲ့နော်ဒါဆိုရင်အနည်းရတာကိုဆိုပြန်ကြည့်တဲ့အခါမှာတထောင်ဆုံးတဲ့ပြင်ဘာဆုံးတာလဲဇောဆုံးတာကတဝီတိဇောဆုံးတာကတဝိတိဝိတိချတိမှာဆိုရင်ဒီနာဒါပါစဗံဗံဝူဇာစကောင်းလုံးပြအောင်ဆိုရင်နောက်ကဘဝင်တော့လိုက်ပြီးပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ဇောဆုံးတာဒါအတိမန္တာရောပါဒါဆိုရင်ပြီးသွားပြီလားဆိုတော့မပြီးသေးဘူးလေဥစ္စာအာကန္တုကဘဝင်ဆိုရှိသေးတာပေါ့အာယုံကတိတ်ထင်ရှားတယ်ဒါပေမဲ့နေတော့ကပရိသတ်နေနေခဲ့တာကသမဏတန်နေခဲ့တယ်ဒါပေမဲ့လက်ရှိမြင်တဲ့အခါမှာဒေါသဖြစ်တယ်ဟုတ်ပြီနော်အဲ့ဒေါသဖြစ်ပြီးဆိုရင်ဘလို့ညှိမလဲဆိုတာကိုဆိုတော့သင်ပြခဲ့ပြီသားဒါကြောင့်မို့အာကန္တုကဘဝင်ဆုံးတာကတဝိတိအဲ့ဆိုရင်ဒီလိုကြည့်အောင်နံပါတ်3အာကန်တုကဘဝင်ဆုံးတာကတဝိတိသင်တော့ကဒီကသင်သွားတာတရားအောင်ဆုံးတာကိုသင်ပါတယ်နော်ပြီးမှအာကန္တုကဘဝင်ကြားတာကိုသိတဲ့ပြန်သင်တယ်ဟုတ်ပြီနော်ဒါမဲ့ဒါဝိစလို့ထဲပေါင်းတယ်မှာမပါဘူးယိုယိုအတိမတ်တောင်တဝိတိပဲယူခဲ့တယ်အခုထူချားတာလေးတစ်ချက်ကတရားအောင်မဆုံးမနဲ့ဇောသိတဲ့ဆုံးတာတကူပေါ်လာတယ်ပေါ့နော်ပေါ်လာဆိုရင်ပေါ်လာတော့မဟုတ်ဘူးစာထဲမှာပါပီတာဟုတ်ပြီနော်ဒါဆိုအတိမန်တန်ဦးဇင်းတို့မှတ်ထားတာကတဝီတိမှတ်ထားတာအခုဘာဖြစ်လာလဲသုံးဝီတိဟုတ်ပြီနော်အတိမန်တန်ရောကအတိမန်တန်ရောသုံးဝီတိဒါနဲ့တို့သွားပြီဒါမှတ်ကြည့်လို့ရတယ်တို့သွားပြီပေါ့နော်ဒါမိခွန်းထဲမှာမိထားတဲ့အရာဥစ္စာကိုဖြည့်ပေးတယ်ပေါ့နော်သူမိတာကရူပဘုံမှာပင်စတော်တာဝီတိပေါ့ဘလောက်ဖြည့်နိုင်တယ်လဲဆိုတာကိုသူကမိထားတယ်အဲ့မှာသူတို့ရေးပြီးတော့ဖြည့်ထားတာရှိတယ်ပေါ့နော်28ဝီတိဖြစ်တယ်ဆိုတာကိုသူကဖြည့်ထားတယ်ပေါ့နော်အခုကြည့်ထားအတိမန္တန်3ဝီတိရပါပြီနောက်ထပ်လာမယ်မန္တာယောမန္တာယောကပုံမှန်ဥစ္စာ2ဝီတိဟုတ်ပြီနော်မန္တာယောကနေနဲ့တော့ဒီရဘဝင်နဲ့ကျေဒီရဘဝင်တော့ဒီဆုံးတာကဇောဆုံးတာပေါ့နော်မဟာတာယောကဘယ်လိုပုံမှန်ဒီရကနှစ်ဝိသိတော့မမေ့နဲ့တော့ဒီရဘဝင်နှစ်ကျေဒီရဘဝင်တော့ကျေဟုတ်ပြီနော်ဒါကြောင့်မို့မဟာနှစ်သုံးလာလို့ကိုကတိခဲ့တယ်အဲ့ဒီတောင်ဆိုရင်ကြည့်ရအောင်တိဒီရဘဝင်နဲ့ကြိမ်နဲ့ဟုတ်ပြီနော်ဘဝင်ဆုံးဘဝင်ဆုံးကတဝိတိပြီးတော့နေပြီးတော့ဘဝင်သုံးကြိမ်နဲ့ဇောဆုံးတာကတဝိတိမရင်ပြန်ကြည့်ပါဝိတိကိုတိတာဘဝင်နှစ်ကြိမ်ဟုတ်ပြီနော်အဲဆိုရင်ဇောပြီးရင်ပါလာမလဲဘဝင်အမေသူ့ကိုတော့ယူရင်ဇောဆုံးလို့ပဲယူရတာเนาะဝင်ဆုံးလို့ယူတာမဟုတ်ဘူးနောက်ထပ်လာမယ်နှစ်ခုကဘာလဲဆိုတော့ဇောဇောဟာကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်ဒါပေမဲ့သောမနတဇောဆောတဲ့အခါဥပက္ခဇောဆောတဲ့အခါမှာမသိတာပဲမြဲဒေါသဇောဆောတဲ့အခါမှာတော့သိတာတယ်เนาะပြောခဲ့ပြီသားဒေါသဇောဆောတဲ့ပုဂ္ဂိုလ်တွေဟာသောမနတနဲ့ပြိဿနဲ့နေခဲ့ပြီဆိုရင်ဘာဝင်ကြပြီလဲဆိုတော့အာကန္တုကဘဝင်ချပေးရတယ်ဆိုတာသိပြီသားအဲ့ဒီနှစ်ခုကိုကျွန်တော်မထည့်ခဲ့ဘူးလေတိတံပြန်ရတာမို့လို့အခုပြန်ထည့်မယ်နံပါတ်
ဟုတ်ပြီနော်နံပါတ်3တိဒံဘဝင်နှစ်ကြိမ်ဟုတ်ပြီနော်အဲဆိုတိဒံဘဝင်တိဒံဘဝင်ဘဝင်ကဆန္ဒနာဘဝင်ကိုပစ္စေတံပစ္စနာဝေဆန်ဆုံးရသမတိဆန္ဒနိနာဝုဒ္ဓောဇောခုနှစ်ကြိမ်ပြီးရင်ပါလားမလဲအာကန္တုကဘဝင်ဟုတ်ပြီနော်အဲဆိုရင်တိဒံဘဝင်နှစ်ကြိမ်နဲ့အာကန္တုကဘဝင်ဆုံးတာကဒုတိယတိုးလာတာမဟုတ်ဘူးနော်မျက်စိထဲမှာမလဲနဲ့နော်ဥစဉ်တို့အာကန္တုကဘဝင်ဖြစ်ပုံသိတံပြောထားတယ်ခဲတာက85တဲ့ဥစဉ်သွားမပေါင်းခဲ့ဘူးမပေါင်းခဲ့တော့သိတံကြီးလို့ထင်တယ်တကယ်တော့ပေါင်းပါမှာဟုတ်ပြီနော်နောက်ထပ်နံပါတ်4တိရဘဝင်3ကြိမ်ဒါကတော့ break မှန်တော်မူတဲ့ထုံးစံပေါ့နော်သူစဉ်ဇောဆုံးတယ်ဇောနောပါလာမယ်ဆိုရင်အာကန္တုကဘဝင်လာတာပဲတိရဘဝင်3ကြိမ်အာကန္တုကဘဝင်ဆုံးတာကဒဝိတိအော်ဦးဇင်းတို့တည်ထားတာမန္တန်ယုံကနှစ်ဝိသိပဲတည်ထားတာမှန်လားအခုအာကန္တုကဘဝင်ဆုံးတာနှစ်ဝိသိထပ်ထည့်လိုက်နော်မဟံတာယုံက၄ဝိသိဖြစ်သွားတယ်ရမယ်နော်ဦးဇင်းတို့ပုံမှန်တိုင်းဟာမမေ့နဲ့နော်အတိမဟံတစ်ချက်လုံးမဟံနှစ်သုံးလား၄ကအစား၉တိုင်းကလောကပရိတ္တတေသအာဒိသံဃာတိလွန်တိပရိဒါအဲ့ဒါယိုယိုလေးပြောတာအာကန္တုကဘဝင်ထဲမပြောထားဘူးအာကန္တုကဘဝင်သိတန်းသင်ထားတယ်အခုပြန်ပောင်းပြီးတယ်ဒါဆိုရှင်ဗျာပရိဒါဒီပရိဒေါမှာရောအာကန္တုကဘဝင်ရှိသလားဇောဆုံးမှာအာကန္တုကဘဝင်ဆိုတာရှိတာဇောကဒေါသကိုဒေါသဆိုစောရင်ပြောတာနော်ဒါမင်းပရိဒါယောဒီပရိဒါယောကတည်တဲ့အတိုင်းပဲဗျာဘုထောဆုံးတာနဲ့ဘွင်ကဆလန္ဒဆုံးတာဖြစ်တဲ့အတွက်သူတို့မှာတော့ထူထမ်းမှုမရှိဘူးအဲဆိုရမယ်နော်အတိမဟန္တာယောက3ဝီတိတရံဆုံးတာရဲ့ဇောဆုံးတာရဲ့အာကန္တုကဘွင်ဆုံးတာရဲ့မဟန္တာယောက4ဝီတိတိဒဘွင်2ကြိမ်နဲ့အာကန္တုကဘွင်နော်အာကန္တုကမဟုတ်ပါတိဒဘွင်2ကြိမ်နဲ့ဘွင်ဆုံးတာရဲ့တိဒဘွင်3ကြိမ်နဲ့ဇောဆုံးတာရဲ့ဒါပုံမှန်သင်တဲ့မှာပါပြီဒါနောက်ထပ်တိုးလာတာကတိဒဘဝင်2ကြိမ်နဲ့အာကန္တုကဘဝင်ဆုံးတာရယ်တိဒဘဝင်3ကြိမ်နဲ့အာကန္တုကဘဝင်2ကြိမ်ဆုံးတာရယ်နှစ်ခုတိုးလာတယ်အဲ့ဆိုဆိုပေါင်းလို့ရသွားပြီပေါင်းကြည့်မယ်တေအတိမဟန္တာကသောနေမဟန္တာက4လုံးပရိဒါ6 4အတိပရိဒါ6အရင်ကမှတ်တာနဲ့အခုမှတ်တာกว่า6ပုံအသိမယ်ကြည့်အောင်အရင်ကမှတ်တာက4 4 6 6ဟုတ်ပြီနော်အခုတိုးလာတာက3 4 6 6ဒီကမနေ့ကလည်းတင်စကိုအရင်က15ဟုတ်ပြီနော်ဝီတီထက်မှရှိကစကိုဒွာရာစကိုဒွာရာဝီတီပေါင်းစကိုကိုရှိတယ်အရင်က15ခုဟာရှင်မကဘာဖြစ်လို့ပိုလာတာတော့ပြောခဲ့ပြီသားနော်အတိမဟန္တာဘုဆိုတဲ့တစ်ခုပဲသင်ခဲ့တယ်တရားကိုဆုံးတာတစ်ခုပဲသင်ခဲ့တယ်အခုဇောဆုံးတာတစ်ခုတိုးလာမယ်ပြီးတော့အာကန္တုကဘဝင်ဇောဆုံးတဲ့ဝီတိမှန်တယ်များဒေါသဇောဆုံးရင်တော့နောက်ကအာကန္တုကဘဝင်လိုက်တာပေါ့နော်အဲဆိုတော့3 4 6 6ဆိုရင်19 1 2 6 6ဆိုရင်15ပုံမှန်သင်ခဲ့တာက15နဲ့သင်ခဲ့တာအခုက19ဖြစ်သွားတယ်။ဒါဆိုစဉ်းစားကြည့်ပေါ့19ဒွါရာ19သောတာဂါနာဇင်ဝါကာယအာပေါင်းလို့ရသွားတာပေါ့နော်။တေ19နေသောတာ3ဂါနာ4ဇင်ဝါပြီးတော့မာကာယအရင်ကဆိုရင်စကု15တောတာ15
ကာနာစန္နာဇေဝစန္နာကာယစန္နာအလုံး85အခုတို့လာတာဖြစ်တဲ့အတွက်19ကိုယ်စနေ5ဝီတီဟုတ်ပြီနော်65ဝီတီဘယ်နှဝီတီတို့လာဆိုတော့4ဝီတီတို့လာတယ်အတိမန်တောင်မှာ2ဝီတီတို့တယ်မန်တောင်မှာ2ဝီတီတို့တယ်ဟုတ်ပြီနော်အဲ့ဆိုစကုမာ4သောတာမာ4ကာနာမာ4ဇင်ဝမာ4ကာယမာ4ဆိုတော့4 5 4 20တို့လာတယ်ဟုတ်ပြီနော်ဒါ65ဝီတီဟုတ်ပြီအခုမေးထားတဲ့မေကွန်လာပြီရူပပုံမှာရှိတဲ့ရူပပြမာတွေဘယ်နှဝီတီရှင်းနိုင်ပါသလဲ။ဟုတ်ပြီနော်။ဒါကဘာကိုရည်ရင်ကာမရူပမှာဆိုရင်ခန္ဓာ၊ဇေဝ၊ကာယမရှိပါ။စကုနဲ့သောတာပဲရှိတယ်။စကုသောတာခန္ဓာဇေဝကာယလို့ပြောရင်ကာမဘုံသာအပယ်လေးဘုံလူနဲ့ကိုရည်ရတာ။ဟုတ်ပြီနော်။သူကတော့65ဝုဒ္ဓိရှိမှာပေါ့။ဟုတ်ပြီဒါဆိုရူပဘုံကြည့်အောင်ဒီနေ့ဒီနေ့ပြောရရင်ရူပပြန်မှာဆောင်ပြောပါလိမ့်။ရူပပုံသာဒီမှာပြန်ရတော့ဝိတိကိုပြောလို့မရဘူးစက္ခုနဲ့တောတာနှစ်ခုပဲပြောလို့ရမယ်ရူပပုံသာဆိုရင်တိစက္ခုပြီးတော့နိတောတာနှစ်ခုပဲရှိတယ်ဟုတ်ပြီနော်ကာနာဇင်ဝကာယမရှိဘူးကာနာဇင်ဝကာယကကာမရာဂအပိဒါမို့လို့သူကကာမရာဂကိမိတံပြမပြင်မှာကာနာဇေဝကာနဲ့ပတ်သက်တဲ့ဝိတိမဖြစ်ဘူး။ဟုတ်ပြီစကုသောတာဆိုတော့ပုံမှန်ဥစဉ်တွေတွက်မယ်ဆိုရင်တော့စကုစကုနဲ့တွက်မယ်ဆိုရင်တော့များမှာပေါ့စကုအပြည့်ဆုံးမရဘူး။ရတော့ကြာအောင်။ပြင်မာတွေဟာတိတရားရောမရဘူးနော်။သူတို့တရားအောင်မဖြစ်ဘူး။တရားအောင်ဆိုတာကကာမဇောကာမတတဝါကာမအာယုံမှာတရားအောင်ဖြစ်တာကိုအဲဆိုတော့ဗျာအတိမဟန္တာယုံမှသူဘာရမလဲဆိုရင်ဇောဆုံးတာတဝိထရမယ်။ဟုတ်ပြီနော်။ဇောဆုံးတာတဝိထရမယ်။အတိမဟန္တာယုံမှတရောင်ဆုံးတာမပါဘူး။အာကန္တုကဝင်ဆုံးတာမပါဘူး။ဘာဖြစ်လို့ပြမရရဒေါသမဖြစ်ဘူး။မမေ့တဲ့နော်။ဦးဇင်းတို့ဝီထီပိုင်းမှာဘုံစေယပုဂ္ဂိုလ်စေယဥစ္စာပြောခဲ့ပူတယ်ပြမာတွေဟာဘယ်လိုနီးနဲ့မှာဒေါသမဖြစ်ပါဘူးဒေါသမဖြစ်ရင်ဇောနာမှာအာကန္တုကဘဝင်ဖြစ်เสียမရှိပါဒါဆိုအတိမန္တာယုံကသုံးဝိသီရှိတာမှန်ပြီမဲ့တရားယုံသူမရဘူးပြီးတော့ဇောနာမှာအာကန္တုကဘဝင်မရနိုင်ဘူးဒါကြောင့်အတိမန္တာယုံကတဝိသီပဲရမယ်ပြီးတော့နံပါတ်2ဒါမန္တာယုံမန္တန်က၄ဝီတိရှိတယ်မလား၄ဝီတိမှာအကန္တုကဘဝင်ကြတဲ့၄ဝီတိမရပြန်ဘူးအဲဆိုရင်ဇောဆုံးတဲ့၄ဝီတိပဲရဇောဆုံး၄ဝီတိပြီးတော့တော့သုံးပါတော့ပရိဒါယောပရိဒါယော6 4အတိပရိဒါချောင်းစုစုပေါင်းဆမဝုတိဟုတ်ပြီနော်စုစုပေါင်းဆမဝုတိရမယ်တရားယုံမရပါအာကန္တုကဘဝင်ကြတဲ့ဝိတိမရပါပုံတည်မှတ်တာပါအာကန္တုကဘဝင်ဆိုတာဒေါသဖြစ်တဲ့ပုဂ္ဂိုလ်မှကြတာမျိုးဟုတ်ပြီနော်ဒါအသင်တော့အသင်ခဲ့ပြီးသားပါအခုဆိုတော့တော်တော်လေးဟောင်းသွားပြီလားနွမ်းသွားပြီလားသူမအင်းစကားနဲ့ပြောစရာတူသွားပြီလားသူမသွန်ပဲသွန်ပြေးလိုက်ပြီလားဟင်းချက်တာနဲ့ဘူတီချက်ထားတာတူတော့လို့ဟမ်တန်လမ်းမှာတော့တွန်ပြေးလိုက်ဆိုတော့ဒီဖြစ်နေအောင်ပါဟောပြီနော်ဒါဆိုစကုဒ္ဒရာ15ဝီတိဆိုရင်သောတာလေ15ဩအဲဆိုရင်ရူပပုံမှာဝီတိပေါင်း30ပဲရပါတယ်နော်ဒါကဝီတိပိုင်းကိုပြန်ပြောပေးတာအတိမဟန္တာယောမဟန္တာယောပရိဒါယောအတိပရိဒါယော
အတိမန္တယုံ၃ဝိသီမှာ၁ဝိသီပဲရပါတယ်စောဆုံးတဲ့ဝိသီတရားယုံဆုံးတာမရပါအာကန္တုကပွင့်ဆုံးတာမရပါမန္တယုံဝိသီက၄ဝိသီရှိတာမှန်တယ်ယူယူစောဆုံးတာပဲယူပါအာကန္တုကပွင့်ဆုံးတာမယူပါနဲ့ပရိဒံဒီပရိဒံကတော့တူတူပဲပွဲပြချမ်းသာမှုမရှိဒါကြောင့်မို့ရူပပုံသားမှန်တယ်မြစကုဏသောတာ၂ဝိသီပဲ၂မျိုးပဲဖြစ်တယ်ဝိသီမျိုးစားပေါင်း30ဟုတ်ပြီနော်ပြီးတော့မေးထားတဲ့မိကုံးလေးတစ်ခုကတော့အိပ်ပျော်တာကိုမေးထားတာအိပ်ပျော်တာမနောဓာဝီတိမဟုတ်ဘူးဘဝင်းခေါ်တယ်မနောဓာဝီတိဆိုရင်မနောဓာဝေဆန်းဖြစ်သွားတယ်မနောဓာဝေဆန်းဖြစ်ရင်ဇောဖြစ်လာတာအိပ်တဲ့ပုဂ္ဂိုလ်တွေဇောဖြစ်မဲ့ဆိုရင်ဒါအော်တိုအကုသို့လုတ်တယ်ကုသို့လုတ်တယ်ဆိုဒီပဲတယောက်နေမယ်ဦးဇင်းတို့ဝီတိကိုသင်ပူးမှာပါနော်မနောဓာဝီတိဆိုတာရှိတယ်မလားမနောဒွာရာဝိထိမနောဒွာဝိထိမှာသူကဝင်ကဆလနာဝင်ကိုပိစေတာမနောဒွာဝေဇံဇောတထာယောသမောဇောသုံးတာပေါ့နော်ဒါကဝိဘုဒ္ဓဒါအာဝိဘုဒ္ဓပေါ့နော်အဲဆိုတော့မနောဒွာဝိထိလို့ပြောပြီးစဉ်စိတ်သာကြဒါကံမြောင်းနေတယ်ရှင်ပြားရေတည်းရောဘာမှမကျွလွန်ပါဘူးကျွလွန်ခြင်းမကျွလွန်ခြင်းကိစ္စမရှိဘူးအာဟုသို့ဖြစ်ခြင်းကုသို့ဖြစ်ခြင်းကိစ္စရှိတယ်ကုသို့အာဟုသို့သည်ကံအဝိဇ္ဇပိစယသင်္ခါရသင်္ခါရကံပဲအဲ့ဒီကံကဝိညာဉ်အကျိုးကိုဖြစ်စေနိုင်တယ်ဒါပေမဲ့ကံကအာကောင်လားအာကြည်လားဆိုတာကတော့ပုံတွေပြောလို့တော့မရဘူးပေါ့နော်ယိုယိုလေးအာဟုသို့ဖြစ်တယ်ဆိုတာကတ္တတကံပေါ့ယိုယိုကုသို့ဖြစ်ရင်ကတ္တတကံပေါ့အဲ့ကြောင့်အိပ်ပျော်တဲ့ပုံကောင်နဲ့အိပ်မပျော်တဲ့ပုံကောင်မတူပါဘူးအိပ်ပျော်နေရင်မနောဓာဝီတိမဖြစ်ဘူးဘုံဝင်ပဲဖြစ်တယ်အဲ့ဆိုလို့ဆိုတော့အိပ်ပျော်ခါနီးမှာဘာဖြစ်မလဲဆိုတော့ပထမတော့ဝီတိဖြစ်နေတာပေါ့နော်တရားနဲ့တရားမတူဘူးတချို့ကတချို့တော့ជីជីနဲ့ငိုက်သွားတာရှိတယ်လေသင်တဲ့တိုင်းနဲ့ငိုက်တာရှိတာကိုတချို့ဆိုတရားနာထောင်နဲ့ငိုက်တာရှိတယ်ဟုတ်ပြီနော်မတူဘူးမတူဘူးဒီတိုင်းပဲတချို့ကြောင်သားလေးတွေစတင်ခန်းမှာဆရာကြီးနိုင်သွားတာမျိုးရှိတယ်အဲ့ဒီအချိန်မှာဆိုတဖြည်းဖြည်းနဲ့အာယုံအာနေသွားတာကတခြားအာယုံအာနေတာမဟုတ်ဘူးစကုဓာရသမောသောတာဓာရနှစ်ခုတည်းကတခုအာနေသွားတာအဲ့ဆိုအာနေလာပြီဆိုရင်သူရဲ့အခြေခံတော့ပရိဒန်အတ္တိပရိအတ္တိမန္တမန္တမဟုတ်ဘူးပရိဒန်အတ္တိပရိဒါကြားသလိုလိုမကြားသလိုလိုမြင်သလိုမမြင်ဝါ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 လာတာဒါကြောင့်မို့ပရိဒံဝိသီမှာပါရမတ်လားတိတာဘဝင်လေးခြင်းကနေတော့တိတာဘဝင်ကိုခြင်းကြီးသူလေးကြိုးစားပြီးတော့နားထောင်ရှာတယ်ကြိုးစားပြီးကြည့်ရှာတယ်တခါကျဥစဉ်တို့သင်တန်းမှတောင်မှပြောလို့မရဘူးဗျာနိုင်ရင်နိုင်လာတာမျိုးအဲ့ဆိုသူမကြားဘူးလားဆိုတော့မကြားတဲ့ချက်ကြားတဲ့ချက်အိပ်ပျော်တာမဟုတ်သေးတော့အခုအိပ်ပျော်တဲ့အဆင့်ကိုသူသွားမှာမို့လို့အဲ့ဆိုတော့သူကဘာဖြစ်မလဲဆိုရင်ဥစဉ်တို့အတ္တိပရိဒါယုံနဲ့တော့သွားမလုံးနဲ့တော့အတ္တိပရိဒါဆိုရင်ဘဝင်ကဆလနာနဲ့ရက်သွားတာမျိုးဘုဆိုတော့ပရိဒါယုံနဲ့ကြည့်ရအောင်ပရိဒါယုံမှာနံပါတ်9နဲ့သွားမယ်ပေါ့နော်တိတာဘုံရင်တိတာဘုံဝင်ပေါ့ဘယ်နှချင်းယူမလဲဆိုရင်9ချင်းယူလာတိတာဘုံ9ချင်းဆိုတော့18ချင်းပြည့်ဖို့က8ချင်းပဲလိုတော့တာအဲ့ဆိုရင်ထည့်ကြည့်မယ်ဘဝင်ကဆလနာဘွင်ဘဝစီတာဟုတ်ပြီနော်ဒါကဘွင်အောစုမကြောက်မို့ကြားတယ်မမြင်မို့မြင်တယ်စာသင်ခန်းထဲမှာလည်းရှိတယ်အခုလိုမျိုးကြီးနေတယ်အဲ့ဒါတော့မှဖြစ်သွားတာမျိုးတွေပြောပြတာဒါကပြိတ္တံနဲ့ဆက်ဆက်သွားတာပြီးတော့နောက်ထပ်ဘွင်ရလာလိမ့်မယ်တိတာဘွင်9ချိန်ဘွင်ကဆလနာဘွင်ဘဝစီတာဆိုတော့သူက17ချိန်ရှိသွားပြီဒါမဲ့ပင်စားတော်လာဝေဇံပြီးတော့စကုဝိညာဉ်ပံပိဆိုင်သံဒေနာဘုဒ္ဓောထိထနောဘလို့အိပ်ပျော်သွားတယ်လဲဆိုတော့ဆိုကြည့်အောင်ဒီမှာ17ကျင်ရှိနေပြီ17ကျင်13ကျင်14ကျင်15ကျင်16ကျင်အဲ့ဆိုဝုထောပဲထည့်ကြည့်လိုက်ဘုထောအော်သူခင်များလေးကြတော့ကြတယ်မြင်တယ်မြင်တော့မြင်တယ်ရှိတယ်မလားကြတော့ကြတယ်မမြင်နိုင်တယ်ဆိုတာဒါမျိုးပြောတာသ
ုက္ခများမြင်နေသလိုလို့ကြားနေသလိုလို့ဒါပေမဲ့လေဇောဖြစ်မလာဘူးဘုထောဘုထောနဲ့အဲ့ဆိုဘာဖြစ်တော့လဲအိပ်ပျော်သွားတယ်ဆိုပါလို့ဗျာဒါသာသင်ခံတဲ့မှာအိပ်ပျော်သွားတဲ့ပုံစံမျိုးမျိုးဥစဉ်လို့အိပ်တာခဏတာအဲ့ဆိုဘာဖြစ်သွားလဲဆိုတော့နောက်ထပ်ဝီတိမဖြစ်တော့ဘူးဝီတိကပြတ်သွားတာဝီတိပြန်ရင်လူကသေလားဆိုမသေဘူးဥစဉ်တို့မှာလေဘဝစားကြတဲ့ကပြိတ္တနေနဲ့စားခဲ့တယ်ပြိတ္တနေနဲ့စားခဲ့တာဖြစ်တဲ့အတွက်ဘုံဝင်နဲ့အလဲမှာရက်နေတာသုတိနဲ့အဆုံးသတ်မှာဥစဉ်အခုအဆုံးသတ်လို့မရသေးဘူးအဆုံးသတ်ရင်သုတိကြမှာဟုတ်ပြိတ္တနေဘုံဝင်သုတိဒါဆိုဆိုတော့ပြိတ္တနေနေတဲ့အချိန်တုန်းကကုသိုလ်စိတ်တွေနဲ့နေခဲ့တယ်အခုလူဖြစ်နေတာကိုမာကုသိုလ်တဘာဘပေါ့လေဒါမှအညာစားတော့မဟုတ်ဘူး၄တော့မဟုတ်၈တော့မဟုတ်ဘူးပေါ့နော်ဒါမှရိုးရိုးပဲတွေးလိုက်မဟာဝိပ္ပနဲ့မွေးခဲ့တယ်မဟာဝိပ္ပနဲ့မွေးတယ်အဲဆိုတော့ဦးဇင်းတို့ဝင်ကြတဲ့ခါမှာမဟာဝိပ္ပနဲ့ဝင်ကြမှာမွေးတာကိုပါဟုတ်လို့ပဋိသင်္ဍေကိုပေါ့နေတာလဲမဟာဝိပ္ပနဲ့နေရတယ်ဒါကြတော့ဝင်ခေါ်တယ်နေတာလဲမဟာဝိပ္ပနဲ့နေရတယ်ဒါကြတော့သုတိခေါ်တယ်အခုလက်ရှိကစာသင်ခန်းထဲမှာစာနာထောင်နေရင်နဲ့တခါကျရင်တချင်းနာထောင်နေနဲ့ဘယ်လိုပဲဖြစ်ဖြစ်ပါပရိတ္တန်ဝိတိကအားနေလာတာဖြစ်တဲ့အတွက်အဲဒါဆိုဝိတိမဖြစ်တော့ဘူးတော်တယ်ဘာဖြစ်လဲဆိုရင်ဒီမကြည့်ဘုံဝင်ဖြစ်သွားတာပြိဿနာပြီးခဲ့ပြီနော်သူတိကမရောက်သေးဘူးဒါပေမဲ့သူတိအခန်းထဲမှာသေနေတာမဟုတ်ဘူးအဲ့ရောက်မှသေနေတာမဟုတ်စင်ပါလေဘုံဝင်အဲ့ဆိုဘာဖြစ်လဲဘုံဝင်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 ပဲဖြစ်တာဒါဝိတိဖြစ်တဲ့ခေါ်လို့မရဘူးဝိတိဖြင့်ထလာလိမ့်မယ်မျက်စိပွင့်လာလိမ့်မယ်နားဆွင့်လာလိမ့်မယ်တချို့ဆိုရှိတယ်အိပ်ပျော်နေတယ်တော်တော်မှင်ကောင်းတဲ့လူရှိတာအိပ်ပျော်နေတယ်ရုတ်တရက်မဲမင်းနဲ့ထားလောက်တာမျိုးရှိတယ်အဲ့ဒါမှင်တော်တော်ကောင်းတဲ့လူတွေဝိတိဖြင့်လှုပ်ကိုလှုပ်တယ်အကြမ်းတော့ဒါညမို့သူတိတံဘုံဝင်ဘုံကဆလနာဘုံကိုပစ်စီဓာလို့သူပြောတာကိုအဲ့ဆိုအိပ်ပျော်နေတဲ့ခါမှာဘုံဝင်ဘုံဝင်ဘုံကြီးပဲဖြစ်တယ်ဟုတ်ပြီအဲ့ဒီဘုံဖြစ်တဲ့တော့ဒီတော့အိမ်မက်မက်တာမရှိဘူးလားရှိတယ်။ဘာလို့လဲဆိုတော့ကံကံမနီကိုဂရိနမေအောင်ပြရတာလေ။အခုကျတော့မျက်စိမြင်တဲ့အခါမှာဆိုရူပသတ္တကန္တာရတ္တဖောဋ္ဌပံအောင်ပြရတယ်။အဲ့ဆိုတော့အာယုံကဓဝရမှာလာတင်တာ။ဆိုပါဆိုဦးဇင်းတို့ရူပယောမျက်စိကကြည့်လိုက်တဲ့အခါမှာအဲ့အာယုံကမျက်စိမှာလာတင်တယ်။ဓဝရနဲ့အာယုံထိခိုက်မှာဦးဇင်းတို့စိတ်ဖြစ်တာကိုစကုဝိညာဉ်စိတ်သောတာဝိညာဉ်စိတ်ခန္ဓာဝိညာဉ်စိတ်စေဝဝိညာဉ်စိတ်ကာယဝိညာဉ်စိတ်မနောဝိညာဉ်စိတ်ဖြစ်တာကိုအဲ့ဒါမှဥစဉ်ဇောတွေဖြစ်တာဒါပေမဲ့အိပ်ပျော်တဲ့ပုံကိုကြတော့မျက်စိကလည်းပိတ်ထားတယ်နားကလည်းမကြားတော့ဘူးဆိုရင်အာယုံကဒွါရလာထီလို့မရတော့ဘူးဒါဆိုအာယုံကဘာလာထီဆိုရင်အာယုံကစိတ်ကိုထီတာအိပ်ပျော်ရင်ပေါ့နော်အိပ်ပျော်ရင်အာယုံကစိတ်ကိုလာထိတယ်ဒါကြောင့်မို့တချို့ဆိုရင်ရောင်တက်တဲ့ပုံပေါ်တွေရှိတယ်မနေ့ကနေ့လယ်ကညနေကလှုပ်ခဲ့တဲ့အရာတွေလေအားလုံးပြန်ပြောတာဗျာဟာအိုးစရာပဲဘယ်လိုပြောနေတာတော့မှန်တယ်သူလှုပ်ခဲ့တဲ့အာရုံတွေကလေအိပ်ပျော်တဲ့ခါမှာမကြည့်ဘဝင်စိတ်ကိုလာထိတာအဲ့ဒါကြောင့်သူနေ့လယ်ကသွားခဲ့တဲ့ဟာတွေစားခဲ့တဲ့ဟာတွေတချို့လူတွေမှရှိတတ်ပါတယ်ထင်တယ်ဒါပေမဲ့တခါကျရင်ပေါ့နော်ကိုမသွားဖူးတဲ့နေရာကိုရောက်နေတာမျိုးတမ်းမျိုးအဲ့မှာနေလေကသွားခဲ့တဲ့ဟာဒီနဲ့ပတ်သက်ပြီး तू ကမြင်ခဲ့တာ哦ကြားခဲ့တာ哦တွေ့ခဲ့တာ哦 तू ပြန်ရောက်လိမ့်မယ်သို့မဟုတ်ပြန်ထင်နေလိမ့်မယ်ဒါပေမဲ့အာယုံကမှိန်နေရင်မမှတ်မိဘူးအာယုံကထင်ရှားရင်မှတ်မိတယ်ဆိုပါစို့တခါကျဦးစင်းတို့ကအိမ်မဲထမ်းမှာပေါ့နော်တရေလိုက်လို့ပြေးရတာတွေခွေးလိုက်လို့ပြေးရတာတွေရှိတယ်အဲ့ဒီမှာဆိုတအားပြင်းထန်တာဖြစ်တဲ့အတွက်စိတ်ကလှုပ်ရှားတာစိတ်ပဲနော်ဘဝင်စိတ်ပဲစိတ်ကလှုပ်ရှားတဲ့ခါမှာလန့်ပြီးနိုးလာတယ်နိုးလာတော့လေအာအာရယုစိတ်ထဲမှာစိုးရဲနေတာမျိုးရှိတယ်ဒါကြောင့်ဘာဖြစ်စိုးတာလဲဆိုအာယုံကကျန်းတာကိုပြောပြသားဒီမဲ့အာယုံကဘာလဲစိတ်ကိုလာထိတယ်ဝီထိဖြစ်တဲ့ချိန်မှာဆိုအာယုံကဒွါရကိုလာထိတယ်အာယုံကဒွါရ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 လာထိတယ်ဟုတ်ပြီနော်အဲ့ဒါမှမဟုတ်စိတ်ဖြစ်တာကိုအခုကဒွါရမခံတော့ဘူးဘာဝင်သွားတယ်စိတ်ကိုတိုက်ရိုက်သွားတာဒါကြောင့်စိတ်ကနူးညံ့ရင်မမှတ်မိဘူးအိမ်မက်မက်တယ်တချို့ရှိတယ်ငါလေးဒီညအိမ်မက်မက်တာဘ
ဘာမဲ့တော့မမှတ်မိဘူးတဲ့ဘယ်မှတ်မိမလဲအိုင်ကနူတာကိုဟုတ်ပြီနော်တခါကျရင်အိမ်မက်မက်တာနှစ်မျိုးပေါ့နော်သာမန်ဦးဇင်းတို့တွေ့ကြုံခဲ့တာမဲ့တာလည်းရှိမယ်မတွေ့ဖူးတာလည်းမတွေ့ဖူးတာလည်းမဲ့ကောင်းမဲ့မှာပေါ့နော်တချို့ကြတော့အဲ့လိုမဟုတ်ဘူးတဲ့နှစ်တွေကနေပြီးတော့အိမ်မက်ပေးတာမျိုးတဲ့ဒါမျိုးလည်းအိမ်မက်မတတ်ပါနဲ့တွေအိမ်မက်ပြီးတဲ့အခါမှာဒွါရဖြည့်စံမလို့စိတ်ကိုတိုက်ရိုက်ချောက်သွားတာ။ဒါကြောင့်အာယုံကစိတ်ကိုလာထိတာတဲ့အိပ်ပျော်တဲ့အခါမှာ။ဒါကြောင့်မို့ sleep walking sleep talking ဆိုတာရှိတယ်မလား။တချို့အိမ်နဲ့စကားပြောတာရှိတယ်။တချို့ကအိမ်နဲ့ထားသွားတာရှိတယ်။သူသိနေလို့မဟုတ်ဘူးနော်။စိတ်သဘာဝရ question လုပ်တဲ့သဘောပါပဲ။ဟုတ်ပြီနော်။ဒါသူမေးထားတဲ့မေးကောနောက်တစ်ခုကအခုဝိသီမောပဲနဲ့ပတ်သက်တယ်။ဘုရားမြတ်ကျောင်းဆိုတဲ့ဟာတွေကိုကျွန်တော်သင်တန်းမှာပါမှာပါနော်။ပါမှာပါပါခဲ့ပါတယ်တကယ်တော့။မြတ်ကျောင်းဆိုတာလေ။မြတ်ကျောင်းမြောင်ကျုံရဲ့တဘာဝတက်တန့်ကိုခဏထားအောင်နော်တက်တန့်ဆိုရင်မတင်သေးတာဖြစ်တဲ့အတွက်မြောင်ကျုံရဲ့တက်တန့်ဆိုရင်ပြောလို့မရသေးဘူး။ဒါမြင့်မို့တော်ရဲ့မြောက်ဘက်မှာရှိတယ်။အဲ့ဒီမြောင်ကျုံမှာရှိတဲ့မြောင်ကျုံသူမြောင်ကျုံသားတွေကဘရစ်ဘင်ကိုထိခါအသုံးပြုပြီးတော့နေလေးရှိတယ်ပေါ့နော်အဲ့မှာသူမိထားတာကသူကြာဖူးတာဖတ်ဖူးတာလားမသိဘူးပေါ့နော်ဆရာတော်ကြီးပြောတာကိုကြာဖူးတယ်ဗျာတဲ့တချို့ဆရာတွေပြောတာကမြောင်ကျုံဆိုတာဥရောပဖယ်ကိုပြောတယ်ပေါ့အနောက်နိုင်ငံပြောတယ်ပေါ့အဲသူများတော့မသိဘူးစဉ်တော်လက်ခံလို့ရဖို့မြောင်ကျုံမှာသူက characteristic ကရှိပြီးသားသူလက္ခဏာနဲ့သူနေတာကို1လူခဏထားလိုက်အောင်လူခဏထားလိုက်အောင်1သူတို့ဒီ breathing နဲ့နေတဲ့ပုံကိုစီပွားလုပ်စားစရာမလိုဘူးအဲ့ဆက်စဉ်းစားကြည့်လိုက်အနောက်နိုင်ငံတွေမှာဥရောပကြည့်မလားအမေရိကတိုက်ကြည့်တိုက်ကိုကြည့်အလုပ်လုပ်လုပ်ရတယ်အလုပ်မလုပ်ပဲနေလို့မရဘူးအဲ့ဒါတစ်ချက်ပြီးတော့နှင်းမြတ်ကျောင်းသူမြတ်ကျောင်းသားငါဘာဒီလားမြည်တယ်ငါဘာဒီလားမြည်ပါဏာတိပါဒါမလုပ်ဘူးဒါဥရောပမလုပ်လားလုပ်တာဘောစတိကိုလေအာပါစားတဲ့လူမျိုးတွေစတိဆိုရင်တော့ဒါ beef နဲ့ဆိုင်တယ်ဒါတည်းမလဲဆိုမဟုတ်ဘူးတချို့ဆိုရင်သူတို့ကဘာလဲဆိုတော့ sheep သူတွေကိုစားတယ်ဒါတည်းမလဲဆိုဆော်မွန်ငါးတွေစားတယ်အာတိတ်သိစားတာပေါ့ဒါမတတ်ပြန်စားလို့မရဘူးတတုမှစားပါအဲ့ဒါပါဏာတိပါဒာပဲဆော်မွန်ငါးကဘယ်လောက်ထိအိုင်ယာလန်နိုင်ငံဆိုရင်လေအအိုးလို့မစော်ဘူးအဲ့ဆော်မွန်ငါးရဲ့မြို့ထက်ထိဝင်တာမျိုးကိုဖြတ်ပြီးတော့ဘုဒ္ဓတာပေါ့လေအဲ့ဦးဇင်းသွားကြည့်တယ်အဟုတ်ကိုပြန်ပင်လယ်ရဲ့နေဝင်လာတာအဲ့မှာအဲ့မျိုးကတိတန်လုပ်ပြီးတာအဲ့ရဆော်မွန်ငါးမွေးဖို့ဆိုပြီးတော့စားတာပဲလေပါဏာတိပါဒာကျွလွန်လာပြောတာဒါတင်မလားဆိုဒါတိရစ္ဆာန်ကျွလွန်လာထားလိုက်အောင်စစ်ဖြစ်တာကြည့်လိုက်ဖြစ်တာပဲအမေရိကဆိုအခုမှအစမဖြစ်တယ်လို့လုံနဲ့တကယ်သူလက်မှွေတာအများကြီးပါ1990လုံးဆိုဣရက်ကိုဝင်မှွေတာပဲလေလက်နဲ့ထုတ်တာကြည့်哦အာအဲ့ဒါကြည့်တော့ပြည့်သူတို့မှာညောင်းကျုံပုံစံလုံးဝမတွေ့ဘူးဒါနံပါတ်1ပေါ့နံပါတ်3မြောင်ကျုံသူမြောင်ကျုံသားတွေကတဲ့သာသမီပစ္စည်းဥစ္စာနဲ့ပတ်သက်ပြီး attachment မရှိဘူးသူတို့မသွားကြည့်ရှိတာပေါ့ဘလောက်ပဲသိခံတယ်ပြောပြောသိမ်းထားတာဗျအာအဲ့ဒါကြည့်သွားပြီ now နိုင်ငံတွေကမြောင်ကျုံမဟုတ်ပါဆုံးဖြတ်တယ်ဗျဘာဖြစ်လဲပြီးတော့နံပါတ်4တက်တန်းမြောင်ကျုံရဲ့တက်တန်ကဒီတက်တန်မျိုးမဟုတ်ဘူးတက်တန်မြင်းတယ်။အိုးပြောလိုက်မှမထူပါတက်တန်တစ်ထောင်ရှိတယ်။အောက်ထားတာကြားပါမထူပါဘူး။အောက်ထားတာကြားတယ်တက်တန်တို့ရဲ့တစ်ထောင်ရှိတယ်။ရှေး900မြောင်လိုက်နောင်900မြောင်မှတစ်ထောင်မြဲတယ်တက်တန်တစ်ထောင်ရှိတယ်။ဘာဖြစ်လို့တစ်ထောင်ရှိတာလဲ။နောက်ပါလားမြဲတာ။ကြားဘူးလား။နောက်နိုင်ငံမှာတက်တန်တစ်ထောင်ရှိတယ်ဆိုတာ။ဒါကြောင့်မိုးစင်တို့ဒီတရားတကူနားထောင်တဲ့အခါမှာပေါ့နော်ရုစနယ်ဖြစ်မဖြစ်ဆိုတာလေကိုယ့်ရဲ့ knowledge ကကိုယ်အများကြီးထောက်ကူပေးတယ်အဲ့ knowledge ဆိုတာလေသိတဲ့အတိုင်းပဲဗျာ
နားထောင်နားထောင်တာရယ်လေ့လာထားရယ်ဒါမေးတဲ့ပုံပေါ်ပြင်မို့ဘူးဒါသူသိချင်တော့ပြီးတာမှန်တယ်ဒါသူဖြေပြီးတာပေါ့နော်အဲဒါမဲ့တင်စားတာတော့ရှိတယ်ဗျပြောစရာတော့လို့ဆိုတင်စားလို့ရှိတယ်တရားဟောတဲ့ထဲမှာဆိုရင်လူပြည်နဲ့နတ်ပြည်နတ်ပြည်ဆိုတာနိုင်ငံခြားသားတွေကိုပြောတာနတ်လူနေလို့မဟုတ်ဘူးစီစဉ်ဥစ္စာပြည်စုံတယ်နှက်ပြီးကိုနေလို့ရတယ်လူမျိုးတွေဟုတ်တယ်လေမိတို့လည်းပူဇော်မလို့ဘူးအာတော်တန်ဘာမှပူဇော်မလို့အောင်သူကကျမ်းမာရေးလည်းပူဇော်မလို့ပြန်ဘူးဗျာဟုတ်ကိုဒါပဲလဲဆို education ပညာရေးတို့လည်းပူဇော်မလို့ကိုမတဲချင်တာနေတယ်ကိုပညာတက်ချင်ရင်ပိုက်ဆံရှိမှတက်ရတယ်ဆိုသူတို့မှမရှိဘူးဥစဉ်ရဲ့မိတ်ဆွေတွေရှိတယ်ဒီအင်္ဂလန်မှာပေါ့နော်သူတို့ပြောတယ်သူတို့ခွန်ဆောင်တာကိုသူတို့မှကြော်ကြားကြီးရစာရှိတယ်ဗျအမလေးကြော်ကြားကြော်ကြားတလာပေးရတာဆိုအခုဘောလုံးသမားတွေဘောလုံးသမားဆိုအများကြီးပေးရတာအခွန်ကိုသူများဆောင်တဲ့တစ်ဆသူတို့က20 30မကဆောင်ရတယ်အဲ့ဒါနဲ့သူတို့မေးကြည့်တာပေါ့မင်းတို့ခွန်ကြီးလောက်ဆောင်ရတာသဘောကျလားသဘောကျတယ်ငါတို့ကလေတဲ့လူတိုင်းလူတိုင်းကိုရော့လိုင်းမပေးနိုင်ဘူးတဲ့သူတို့နိုင်ငံမှာနံပါတ်1 disable ဒါတော့ကမ္ဘာနိုင်ငံမှာရှိတာပဲလေသူတို့မပြည့်စုံဘူးတတ်တယ်မလားဆိုတော့တဲ့ teenage disable ကြတော့သူက food shelter လိုချင်တယ်လေလူငယ်ကြတော့ education လိုချင်တယ်လေလူတိုင်းတတ်နိုင်တာမဟုတ်ဘူးလူတိုင်းကိုလည်းငါတို့ကကူညီနိုင်စွမ်းမရှိဘူးဒါပေမဲ့ဒီလိုမျိုးပေါ့နော် fan သဘောမျိုးနဲ့ tax ဆောင်လိုက်တဲ့အခါမှာသူတို့ကသိသိပြေသွားတယ်တဲ့စုပ်ပေါင်းစာအုပ်လိုချင်သလားသမဟုတ်မိတ္တူဆွဲချင်သလား FOC ဒါဆိုသူ education နဲ့ပတ်သက်ဘာမှပူဇော်မလို့တယ်လို့ဒီစိပဲနဲ့ပတ်သက်ဘာမှပူဇော်မလို့ဟုတ်ကိုပြန်လှည့်သွားကြည့်လိုက်စုပ်ပေါင်းစာလမ်းမရှောင်းနိုင်မလားမပူနဲ့ဗမာနိုင်ငံလိုရက်ကန်သွားမှမထင်နဲ့ကရုဏာရှင်တွေနေတဲ့နိုင်ငံမှာဒါမျိုးတွေကြုံရတယ်တခါကျဝန်ထဲစရာတိတ်ကောင်းတယ်သူတို့လည်းလူသားပဲလေသူတို့ဘယ်လောက်ထိလဲဆိုရင်ခွေးတွေမလားအောက်ပိုင်းတည်တဲ့ခွေးတွေကိုလေရှေ့ပိုင်းတော့ရှင်တာပေါ့နော်လက်နဲ့သွားလို့ရတယ်အဲ့အောက်ပိုင်းတည်နေတဲ့ခွေးတွေကိုလှည့်လေးတက်ပြီးထားတာအဲ့ဒါသွားလို့ရတာပေါ့ဒါကြောင့်အတူယူစရာပုံမှန်အများကြီးရှိတယ်ဒါကြောင့်ပြောကြောင့်လို့ပြောမယ်ဆိုရင်ပြောခြင်းစရာဒါတင်စားတာပေါ့နော်ကရုဏာတအားကြီးတယ်အဲ့ကြောင့်သူတို့မေးကြည့်တယ်မင်းတို့တန်လေးပြီးတော့ဆေးရုံသမန်ဆေးရုံပေါ့ဗျာအကောင်စားရတော့တက်လို့မရဘူးသူတို့လည်းပြောပါတယ်အော့ဆ်ဖို့ယူနီဗာစီတီတို့ကင်းဘရစ်တို့တော့တက်လို့မရဘူးပေါ့ကွာအဲ့ဒါတော့ကိုပိုက်ဆံကြီးမှတက်ရမှာသမန်ဘွဲတစ်ခုအတွက်တော့ဘာမှခက်တာမဟုတ်ဘူး FOC ပမာဏနဲ့ကကြာဘူးလားမရှိဘူးဒါကြောင့်ကိုကိုကိုပေါ့နော်ကိုကိုပဲထားလိုက်ပါပြောပြောနဲ့များလာမှလည်းဆိုရတယ်တခါကျရင် compare လုပ်ကြည့်တဲ့အခါမှာဒီဗုဒ္ဓရဲ့တရားကိုမကြောက်ဘူးတဲ့ပုဂ္ဂိုလ်တွေစိတ်ထားမေတ္တာကရုဏာမုဒိတာပြီးနေတဲ့အချိန်မှာဗုဒ္ဓတရားကိုကျင့်သုံးတဲ့တစ္ဆာပဲပြောနေတဲ့ပုဂ္ဂိုလ်တစ္ဆာမဲပြီးတော့ကရုဏာမုဒိတာဘာနာတော့ထားမှမသိတဲ့ပုဂ္ဂိုလ်တွေကအဲမျိုးပေါ့နော်မဟုတ်ဘူးဆိုတာပြောပြတာပါအများကြောင့်မဟုတ်ဘူးဒါသွားလေ့လာကြည့်မှာဒါကြောင့်မို့ဒီပင့်တဲ့ပုဂ္ဂိုလ်တွေကျေးဇူးတင်ပါတယ်တကယ်ပါသူလည်းပဲပြောတယ်ဥစဉ်ပင်တဲ့တကားလည်းသူကလည်းကိုတစ်ခါမှတည်ဘူးတာမဟုတ်အခုလိုမျိုး YouTube အနေနဲ့နားထောင်ရတော့အော်ဘာပဲပြောပြောပေါ့ဒီနေရာဒီဒေသရောက်ပြီဆိုရင်ဒီလူတွေရဲ့ sorry ဒီလူရဲ့နေထိုင်မှုဒီလူရဲ့စိတ်ထားဒီလူရဲ့စေတနာကိုသိပြီဆိုရင်ဘေးမှာတင်တဲ့ခါမှာတော်တော်လေးတော့ထောက်ကူပြုမယ်ထင်တယ်အဲ့ဒီရေချင်တဲ့ပင်တာပါဒီရတဲ့အာရပါရအာမနာရှာမကျိုးကိုလည်းသူမြင်ဘူးတာမဟုတ်သူလည်းကိုမြင်ဘူးတာမဟုတ်ရှင်များကြွဆိုတာကြွသွားတာလေအဲ့မဲ့ငါလာလာသွားနေခဲ့တာအဲ့တော့အော်နေသင့်တယ်တခါကျစဉ်းစားမိတယ်တရားတကယ်ထိုင်ခြင်းတဲ့ပုဂ္ဂိုလ်ပြီးတော့တန်ရုံးစဉ်ခက်ခင်ခင်ရှိတတ်တဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဒီနိုင်ငံမှာသွားနေသင့်တယ်ဘာလို့ဆိုတော့သူကတယောက်နဲ့တယောက်လေအာတာကြီး involve လုပ်တာမျိုးမရှိဘူးဒါမှကုညီရတော့ကုညီတာတော့မတူဘူးနော်သူများတော့မဟုတ်ဘူးအာဘာဖြစ်တယ်ညာဖြစ်တယ်ဆိုရှင်မ prime လို့စာစုတာမရှိဘူးပြီးတော့တချို့ဆိုရင်လေတောင်ကြားလေးထဲမှာတအိမ်နဲ့လမ်းလေးဖောက်ပြီးထားတာပဲပြီးတော့လေခရီးဆက်လေးရောက်တာပဲခိတာလေးစိတ်ကြရတာပဲဘာသာမှမကြဘူး
တမရီသိပ်ပြီးတော့ရမှာပဲတချို့တကယ်ဆိုတိုက်တော့နေပြည်စုံတယ်ဆိုရင်ဒီမှာမနေပါနဲ့တော့အင်္ဂလန်မှာသွားနေပြီးတော့မြို့ထက်မှာမနေနဲ့အဲတော့မှနေဖို့ကလည်းမလွယ်ဘူးသူက channel ဝင်နေဆိုတော့ဈေးကြီးတယ်ဗျမြို့ထက်ကဈေးပေါ်တယ်ဘာလို့ဆိုတော့ noisy place တားဆိုညံတာမဟုတ်ဘူးသူတို့ပြောမှာ business area မဟုတ်လို့ဆို business area ကိုကိုနဲ့မဆိုင်ဘူးကိုမှမလုပ်နိုင်ဘူးအဲ့မျိုးတ anyaan တခါကျအားပေးတယ်ပေါ့နော်ဒါကတော့သူတို့တွေးတာတွေးမှာပေါ့နော်နောက်ဖက်ကိုမျက်ချုံလို့ပြောပါတယ်အဲ့ဒါဟုတ်ပါလားမဟုတ်ပါဘူးလို့မှန်ပေါ့နော်ဘာလို့ကိုကိုယ်နဲ့တွားခဲ့ဘူးတာကိုကိုယ်နဲ့တော့မျက်ချုံမြင်ဖူးလေကိုဖက်ကိုရဖူးတယ်လေဒါကြောင့်မို့မျက်ချုံတော့မဟုတ်ဘူးဘာလို့သူလိုကိုလိုပဲအမလေးသူကမှကိုထက်တော့ခင်မိနေသေးတာမျိုးအာတချို့ပြောတယ်ရှင်ပြားဒီချင်းလာတာသိကံကောင်းသွားတယ်ဗျာဒီကတော့ပြင်သစ်ပေါ့နော်ပြင်သစ်တွေကသူကရိုမန်တစ်ဆန်တဲ့လူမျိုးတွေပေါ့သူတို့နိုင်ငံမှာအပူချိန်ရောက်ပြီဆိုရင်တဲ့ရှင်များခန္ဓာ၅ပါးကိုအထင်သာတွေ့ရတာရှင်များအေးချိန်မလာကန်ကောင်းနေတယ်ဒီဟုတ်ပါဟုတ်ပါပေါ့နော်အဲ့ဒါကြည့်တော့ပြည့်ခီရီအော်တာပါအားနေတာကြည့်ရင်ပေါ့နော်သိကြပါတယ်မြောက်ကျွန်းမဟုတ်ပါဘူးဒီလောက်ဆိုရင်ရပါပြီနော်ဒါမိထားတဲ့ဘေးကွန်နဲ့ဦးဇင်းတို့စတင်လိုက်တာပေါ့နော်အဘိဟုဝီတိမောပိုင်းမှာဘောလာပြီးပြမရူပ16ပုံနော်ရူပမှာစမယ်ရူပ16ပုံရူပ16ပုံဆိုပြောခဲ့ပြီးသားပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံစတုတ္ထဇန်9ပုံဒီပုံတွေရောက်ဖို့ဆိုတော့ကံကောင်းယုံတယ်မရပါဘူးကို့မှာရှိတဲ့နေရဏတွေကိုခွာချခဲ့ပါနေရဏရှိရင်သွားလို့ရတဲ့နေရာမဟုတ်ဘူးလုံးဝသွားလို့မရဘူးဟုတ်ပြီဦးဇင်းတို့စမ်းတင်ကြည့်ရတာပေါ့နော်ပါးစပ်နဲ့ပြောတာပါတကယ်တကယ်ကြည့်ဖို့မဟုတ်ပါဘူးဟုတ်ပြီရူပ16ပုံမှာပရမဇန်တွေစမှာကိုပရမဇန်3ပုံရှိတယ်ဒါပေမဲ့ဦးဇင်းတို့သင်တဲ့နေရာမှာပရမဇန်တစ်ပါးတည်းရှိတာနော်3ပါးမဟုတ်ဘူးအရှိမေဒီတော့မသိမ်းဘူးတဲ့လေကုသိုလ်ဝိဘကိရိယာအဲ့လိုလားမလုပ်နဲ့လေဗျာကုသိုလ်ဝိဘအဲ့ဒါမဟုတ်ဘူးအခုကုသိုလ်ပြောမှာကုသိုလ်တပါးဝိဘတပါးပဲလေဗျာနော်အဲ့ဆိုတော့ဒီတော့ကြာဖူးတာကပရမဇန်တပါးနဲ့ကြာဖူးတာဘာဖြစ်လို့ပရမဇန်သုံးပုံဖြစ်နေတာတော့ဒါသိတယ်နော်ဟုတ်ပြီဦးဇင်းတို့တရားရခြင်းနဲ့ပဲပြောပြောလောကကြီးွေတွေဆုစုပေါ့နော်ဘလို့ပဲဖြစ်ဖြစ်သူကဘာလို့မလဲ concentrate လောက်အောင်တမ္ပတိတရှင်ကိုခေါ်မှာပေါ့လေအဲ့ဒါနဲ့ဗျာဖရာရဲ့စကားတိုင်းဆိုတော့ဝိကစားစိတ်ညစ်တဲ့နေရာကိုရှာပါတမာရရဖို့အတွက်စိတ်ညစ်တဲ့နေရာသိရကြည့်တယ်ဗျာအဲ့ဗမာနိုင်ငံမှာ case ဆက်ကလည်းအုပ်ချုပ်ခဲ့တဲ့လူတွေဒီအသံကိုမထင်းနိုင်သေးဘူးဗျာတနည်းအားလာတဲ့ဒီလာလို့တဲ့တခါရင်လဲရှင်မဲတို့တော့ပြမှာစင်စင်ညမထင်တာတော်တော်ဆူညံတာပဲတူလာတော့ကန်ဆိုဒီနေ့မှမီးမဆောင်တော့တို့အာအဟုတ်ကိုဗျာအဟုတ်ကိုပြည်သူရဲ့အသိဉာဏ်မဲ့မှုဆိုတာဘယ်သူနဲ့သက်ဆိုင်လဲဆိုတာဒါစကောက်လေးတော့ကြည့်အသိတားရေကိုနော်ဒါကြောင့်မို့မြင်မာတဲ့ဘုံရောက်ဘူးဆိုအတော်လေးကိုခက်ခဲတာပုံမှန်နိုင်ငံမှာနေရင်မလွယ်ဘူးဘလိုပဲရေးတာမှသွားနေသွားနေရေးတာဆိုတာပန်းဝန်းကျင်နဲ့ကင်မီနေလို့ရတာပေါ့အတန်းရှိတာကိုဒါကြောင့်ဘုရားကအရညကရဏဝရုခမူလကရဏဝသုံးညာကာရကတဏဝတဲ့သုံးခုတည်းကတခုတော့သွားမှာပေါ့နော်ဆင်ញင်တဲ့နေရာအရညကတဏဝတောဖြင့်ဖြင့်ပဲရုခမူလကတဏဝသစ်ပင်အောက်ဖြင့်လည်းဖြင့်ပဲဟုတ်တယ်လေလူတွေနေတဲ့နေရာမှာသစ်ပင်ဆိုတာရှားတာကိုဗျာပြီးတော့သုံးညာဂာရကတနာဝလူသူကင်းစေတဲ့နေရာလေဖြင့်ဖြင့်ပဲသုံးခုတော့တခုကိုရွေးရွေးပြီးတော့မလိုအောင်လဲဆိုရင်ကမ္မထံ40ရှိတယ်ဒါပေမဲ့40သလုံးကပရမဇန်ရစီမှာမဟုတ်ဘူးเนาะဗုဒ္ဓနုဒတိဓမ္မနုဒတိသံဃနုဒတိသီလနုဒတိသာကနုဒတိဒီဝနနုဒတိဘန္နနုဒတိဥပဒမနုဒတိမရပါဒါဇံမရဘူးဥပ္ပစရသမာဓိမရဘူးဒါတွေကိုမပွားနဲ့ပေါ့ဟုတ်ပြီအာနာပါနလွယ်တယ်အာနာပါနပွားခြင်းမှာပေါ့လေအာနာပါနပွားတဲ့ခါမှာသူကနိဗ္ဗာန်ကင်းဖို့လိုတယ်ဒီနေရာသွားပါတဲ့နိဗ္ဗာန်ကင်းကိုကင်းရတယ်နိဗ္ဗာန်၅ပါးရှိတယ်ကာမေသန္တနိဗ္ဗာန်ဒါမင်းပဲ
ပြဘာရနိဝရဏဝိသေကဇာနိဝရဏဩဒေဇာကိုဇာနိဝရဏပြီးတော့ထိနာမေတ္တနိဝရဏဆိုတဲ့နိဝရဏ၅ပါးရှိတယ်။ပရမသောအဆင့်လို့ကြုံအောင်ပါကထိနာမေတ္တနိဝရဏခုနပြောခဲ့တဲ့ပရိဒါယောဝီတိပေါ့။အာများသောပြည်ကလေလူတွေကအကြအာယုံနဲ့အမြင်အာယုံရောတယ်ဆိုတာသိခါနိမှာရောတာ။အခုအဲ့လိုမဟုတ်ဘူး။သင်္ဍတိန်တဲ့အာယုံရောတဲ့ပုဂ္ဂိုလ်တွေရှိတယ်။ရောရောရောဒါပရိဒါယောဝီတိနော်။ဒါမရဏတဏဝီတိမဟုတ်ဘူး။ပရိဒံဝီတိဒီတိုင်းပဲတရားမှတ်တဲ့အခါမှာလဲဝီတိကအဲပရိဒံဝီတိဖြစ်လာတတ်တယ်အာယုံဆိုင်ဆိုင်ဆိုင်နဲ့ငိုက်တာမျိုးပေါ့နော်ဒါထိနာမိတာဝင်တယ်ခေါ်တာဒါမျိုးလုံးဝအဖြစ်မခံတဲ့ဝိရိယဆိုင်တိုင်းထိနာမိတာနိုင်ခြင်းဝိရိယဆိုင်ရတယ်ဒါလွယ်ဆုံးဒီပဲဝိရိယဆက်တဲ့အခါမှာအလားဖြစ်နေပြီဆိုတော့တွတ်လို့မရဘူးသူကရူပဘုံသွားမှာဆိုတော့လေဥစ္စံဒါနနဲ့မရဘူးသီလနဲ့မရဘူးသမထဝိပဿနာတောင်မှမအောင်မြင်နဲ့သွားလို့မရဘူးအောင်မြင်အောင်လုပ်မှာကိုအဲဆိုတော့ဗျာ focus လုပ်ရမယ်ဝင်ထွက်ကိုစမ်းမှတ်မယ်ဆိုရင်ဝင်တဲ့အာယုံထွက်တဲ့အာယုံပေါ်မှာပဲစိတ်ကကပ်ရမှာဝင်တာထွက်တာတို့ဘာမှကတ်စရာမလိုဘူးပြောပါလိမ့်မယ်ရှင်မဝင်ထွက်ကိုရှုနေနဲ့ကြားတာလို့ကြားလာရင်ဘယ်လိုလုပ်မှာလဲကြားတယ်ကြားတယ်မှတ်မှာမှတ်စရာမလိုသေးဘူးထင်ရှားစွာပေါ်လာတဲ့အာယုံမဟုတ်ရင် don't care ကြည့်မဆိုင်ပါနဲ့အောင်ဒီတိုင်းပဲနာရာကျင်တာကြိုက်တာခဲတာလည်းပဲသာမန်ပျော်စေလျှောက်တာတော့ဟောသီးနေစရာမလိုပါဘူးတချို့ယောဂီတွေကတိတ်ပြီးတိတတ်တာသူတို့ကသာမန်ချိန်မှာဘာဖြစ်နေဆိုမသိပေမဲ့အဲ့ချိန်မှာဆိုအကုန်သိနေတာတဲ့အကုန်သိတယ်ဆိုတရားမဟုတ်ပါဘူးသူကတခုပဲသိရမှာလေဗျာအဲ့ဆိုတော့အာယုံဆိုင်လိုက်တယ်စိတ်ကိုတော့နှာသီးဝမှာထားသမုန်နှခန့်ပြားဒါနှစ်ခုနှစ်ခုပြုတ်ပြရတာနှခန့်ထော်တဲ့ပုံစံပါတာကိုအဲ့တော့နာသီးပြသမုတ်နှခံပြထားဝင်နေသည်ထွက်နေသည်ဝင်နေသည်ထွက်နေသည်သူရဲ့တော့ဒီဝင်တာထွက်တာလွယ်ပြီးတခြားသိစရာမလိုဘူးဝင်နေသည်ထွက်နေသည်တာများလာတဲ့အချိန်မှာထိနာမိတာပျောက်မှတ်မသိပျောက်သွားတယ်။ဘာဖြစ်လို့ဝိရိယဆိုင်နေရတာလဲဝင်တာမသိလို့မရဘူးထွက်တာမသိလို့မရဝင်တာမသိလို့မရထွက်တာမသိလို့မရဘူးဆိုတော့သူ့လောက်ကအာယုံဆိုင်မှာရမှာကိုအာယုံဆိုင်ပြီးဆိုရင်ဒါကဝိတက်လို့ခေါ်တယ်ဝိတက်ဖြစ်တဲ့ခါမှာဆိုရင်ထိနာမိတာအော်တိုကင်းတာအဲဒါဝိတက်ကထိနာမိတာသားတယ်ဝိတက်အာယုံဆိုင်တယ်ဝိရိယနဲ့အောင်ဆိုင်ပြီဆိုရင်ထိနာမိတာဒီရဏကင်းသွားတယ်ဒါနံပါတ်1နောက်ထပ်ထပ်ပြီးတိုးအောင်လို့ကြိုးစားဝိတက်နဲ့လုံးတော့ဘာဖြစ်လို့ဝင်တိုင်းမှတ်ထွက်တိုင်းမှတ်နေရတာပင်မန်းတယ်ဝင်တာလေးသိင်တော်ပြီထွက်တာလေးသိင်တော်ပြီမှတ်တာနဲ့သိတာမတူဘူးမှတ်တာကတင်ညာရဲ့လုံးနော်သိတာကပညာရဲ့လုံးဒါရသတိထားအောင်ရင်နေလာတဲ့ခါမှာဝင်တာတိလာတယ်ထွက်တာတိလာတယ်ဝင်တဲ့တိတယ်ထွက်တဲ့တိတယ်ဝင်တဲ့တိတယ်ထွက်တဲ့တိတယ်လိုက်မှတ်ရမလို့နဲ့တိနေတာအဲ့ဆိုတော့ဗျာအာရုံနဲ့စိတ်နဲ့အာရုံတသားတည်းဖြစ်နေတာဒါကြောင့်ဝိစာရခေါ်တယ်လိုက်ကြိုးစားစရာမလိုဘဲနဲ့အော်တိုတိနေတာဒါခါကျလေ့ကျင့်တာများရင်ဖြစ်တတ်တယ်ဝင်တာထွက်တာလေ့ကျင့်တာများရင်လေရေးသားနဲ့လည်းဝင်ထွက်လို့မှတ်နေမိတာမျိုးตอนแรกวินทั่วတော့မှတ်နေမိတာမျိုးဖြစ်တတ်တာကိုအဝိစာရသဘောပေါ့เนาะ။ဩဝိစာရရောက်ပြီဆိုတဲ့အခါမှာဝိသေကိစ္စအတန်တရားအော်တိုကင်းတာမျိုး။ဒါနဲ့မရသေးဘူး။ရှေ့ကိုဆက်မှတ်ဒါပဲမှတ်ရမှာမှတ်တာတော့ဝင်တာထွက်တာပဲမှန်ရတာပါပဲ။ဒါပေမဲ့တီပြီးနေဒါပေမဲ့အတိကပိုထင်ရှားလာတာပေါ့เนาะ။ပိုပြီးတော့တိကျလာတယ်။ဘယ်လိုဖြစ်လာမလဲဆိုရင်အာယုံကတဖြည်းဖြည်းနဲ့ကြောင်းလာတာဒါနဲ့မေဥက္ကနမေပြိဝါနမေဆိုရှိပြီးသားပဲသိပြီးသားလည်းဖြစ်မှာပေါ့အဲဒါကိုဝူတဝါဒမြင်လာပြီဆိုရင်စိတ်ကအာတက်လာတာထက်သန်လာတာဝိရိယလည်းပိုဆိုင်လာတယ်တတိယလည်းပိုကက်လာတယ်ဝိရိယပိုဆက်တတိပိုကက်ပြီဆိုရင်ဗျာဝိတဝိစာရာပြောစရာမလိုဘူးအော်အာယုန်လေးကကြောင်းလာပြီအစကဆိုမမြင်ရတဲ့ဟာကိုကိုကတော့မျှော်လင့်တန်းတန်းနေရတဲ့ပုံစံမျိုးအခုကြတော့ဗျာမှရေရေလေးမြင်ပြီဆိုတာကျဉ်တတ်တာမျိုးကိုလည်းဒီနိုင်မဲ့တငယ်ချင်းကိုဖိတ်ထားတဲ့အခါမှာတငယ်ချင်းတွေတွေ့ဖို့ချိန်ထားတဲ့အခါမှာမလာသေးဘူးဆိုမျှော်နေရတာပဲဒါပေမဲ့ဟိုးမှလာပြီးဝူတဝါနဲ့မျိုးစင်းနေမျှော်တဲ့ဆင်းနေပျော်တဲ့ဆင်းရောက်လာတာကိုဗျာဒီတိုင်းပါပဲတဲ့အာယုံကတဖြည်းဖြည်းနဲ့ထင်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 လာတဲ့အခါမှာဒါပရိက္ခမနိမိတ်ပေါ့နော်ဒါကြာဖို့ဝိသားပါပရိက္ခမနိမိတ်အာယုံထင်လာပြီဆိုတဲ့အချိန်မှာစိတ်ကလေကြီးလာတာကြီးတယ်ဆိုသဘောကျတာပေါ့အဲ့ဒါကိုပီတိလို့ခေါ်တယ်သဘောကျနေတဲ့ပုဂ္ဂိုလ်မှာသဘောမကျတဲ့စိတ်ဟာမပေါ်တော့ဘူးအဲ့ဒါဗျာပါဒကင်းတယ်လို့ခေါ်တာကင်းမှာသွားလို့ရမှာမို့လို့เนาะအခုကင်းအောင်ပြောပြနေတာဒါပေမဲ့ကျင့်တတ်မှုနဲ့
ရမ်းနေတဲ့ရှေ့ကိုဆက်ဒါကြောင့်ကျင့်တတ်တာကိုလည်းတွက်ကြည့်လို့မရဘူးကိုမှတ်တာကျင့်တတ်တာမှတ်တာမဟုတ်ဘူးလေဝင်တာထွက်တာမှတ်တာဘူးဗျာဒါပေမဲ့ယောဂီတွေကအဲ့ကျင့်တတ်တာကိုသွားတွေ့တဲ့အခါမှာကျင့်တတ်တဲ့နေရာမှာရပ်ပြီးနေတဲ့လူရဲ့မှတ်တယ်မှာကြံခဲ့တဲ့လူလိုပါပဲကာထွက်သွားကိုယ်ကကြံခဲ့တယ်ပြီးမှကတ်ထွန်းသွားလေးပြီးတော့ကြံခဲ့တာမျိုးဖြစ်တာတော့ကိုတက်သွားလိုက်လှုပ်ဆက်ကြည့်တာလုံးအခုလာပြီပရိက္ခမနိမိတ်ဆိုတဲ့ကာကြီးလာပြီအပရိက္ခမနိမိတ်ပုံမှာလိုက်သွားနောက်ထပ်သွားစားရှိသေးတယ်ဩဃာနမိတ်ဆိုတာအဲဆိုတော့ဗျာဆက်မှတ်တယ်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 ဟောအာယုံကမတင်ချတဲ့အခါမှာစိတ်ကိုလုံးဝအာယုံနဲ့ပွာလို့မရတတိကိုပို့ပို့ပြီးတော့ထားရတာမျိုးကိုဗျာအဲလိုထားတဲ့အခါမှာပီတိကိုကြော်ပြတဲ့အခါမှာအိုးပြောစရာမလိုတဲ့ဟာကြီးစိတ်ကလေငြိမ်းချလိုက်တာငြိမ်းချမှာပေါ့အာယုံနဲ့စိတ်တသားလေးဖြစ်တာဦးဇင်းတို့ကြည့်တယ်အာယုံနဲ့စိတ်တသားလေးမဖြစ်ဘူးကြည့်နေတဲ့ကိုဝါနေဝါနေဖြစ်သွားတာကြည့်နေကြာနေကြာနေဖြစ်လာတာအာယုံကအပြတ်သားဘူးကင်မရာစကားနဲ့ပြောဆို focus မပြတ်တာဘူးဝါနေတာတွားပြီးအဲ့ချိန်ကဝါလို့မရဘူးဒါပေမဲ့လူတွေကဝါနေနဲ့ကြွားတတ်တာ哦မဝါနေမရဘူးထင်ရှားတော့အဲ့ဒါတင်းအောင်လို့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 အာဒုက္ခလေးစိတ်ထဲမှာ auto အရင်ပြောလာတာမျိုးဟာလုံးဆက်မလို့ဘူးသူသူလုံးသွားတာပရမတရားကိုကိုကလိုက်ပြရတယ်နောက်ဆိုရင်တရားနဲ့စိတ်ကတသားတဲ့ဖြစ်ရင်တရားနောက်ကိုကလိုက်သွားရုံပဲအခုကိုနဲ့တရားနဲ့ဝေးရည်ဒါကြောင့်ဝေးနေတဲ့တရားနဲ့ကိုကသွားကြရတယ်သွားကြတဲ့အခါမှာတရားကသိပ္ပာဏတ္တာမျိုးကိုကိုခေါ်သွားတာတရားခေါ်တော့မှာပါဟောလာပြီလေပေါ်တာကဥက္ကနမိတ်ဟိုးအရင်ကဆိုရင်ဘူဒဝါဒမှုန်ဒီမှုန်တော့ထင်တဲ့အာယုံကလင်းလင်းထင်ထင်လေးဖြစ်လာတော့ပူချစ်နတ်တာပေါ့ဒါဒုက္ခလို့စိတ်ကသိချမ်းသာတာပဲအိုးတရားမထိုင်ရရင်ပဲတည်တော့မယ်ပုံစံမျိုးချမ်းသာမှုဆိုတာဘဝထဲမှာငါရှာခဲ့တဲ့ပစ္စည်းတွေရဲ့ချမ်းသာမှုနဲ့အခုတရားရှာလို့တွေ့တဲ့ချမ်းသာမှုဘာနဲ့မှလဲလို့မရပါလားအိုးဒုက္ခရောက်လာရင်ဩဒိသကပုစာပျောက်သွားတယ်ဩဒိသပျောက်တာတော့တော်တော်လေးဆင်ပြေတယ်ပြောရမှာပေါ့လူကချမ်းသာတဲ့အရာတစ်ခုကိုအောင်ဆိုင်နေရင်လေစိတ်ကတခြားလုံးဝမပြတ်တော့ဘူးအဲ့ဒါဩဒိသกินတယ်လို့ခေါ်တာဒီအာယုံကိုယ်ရဲ့စိတ်ကိုပျော်ရွှင်စေတယ်ကျဉ်းနှံ့စေတယ်ချမ်းသာစေတယ်ဆိုရင်ဒီအာယုံပုံမှန်ကပျော်နေမှာပေါ့အဲ့ဒါကြောင့်သူကဩဒိသกินတယ်ခေါ်တာပြီးတော့လေကပုစာနဲ့กินတယ်လုံးဝလုံးဝနောင်တာမရဘူးโอ้งามมาไล่เลยจริงဆိုရယ်စိတ်လုံးဝမပေါ်ဘူးတယ်။ဘာဖြစ်လို့ချမ်းသာမှုနဲ့စိတ်နဲ့ချမ်းသာမှုတသားလည်းဖြစ်နေတော့လေ။ဒီအာယုံကိုစွန့်ရမှာကိုတော့ကြောက်နေတာမျိုး။အဲ့ဒါကိုဘာခေါ်လဲဒုက္ခ။အဲ့ဆိုတော့ဘာกินလဲဆိုရင်ဩဒိသကိုကိုစားกินတယ်။ဒါမှမစိတ်ချသေးဘူး။ရှိကိုစဲ။ဘာလို့နမိတ်တစ်ခုချန်နေသေးလို့ပฏิပါကနမိတ်ခေါ်တယ်။တောက်ရှုကြလို့လင်္ကနထင်းနဲ့ဖြစ်သွားမှာ။ဟုတ်တယ်လင်္ကနထင်းနဲ့ဖြစ်ရင်အာယုံကပြန်မသွားတော့ဘူး။အဲ့အာယုံပေါ်မှာစိတ်ရတွက်ကတ်တယ်အခုချိန်မှာဦးဇင်းတို့ဒီနေ့နေတယ်ဆိုပါလို့ရုပ်တရက်မိနာမှာရှုပ်ဖြစ်လို့ဖြစ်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 ဒီတားထင်ရှားလို့ဆိုစိတ်ကကတ်သွားတာစမ်းကြည့်ပါမယုံကြီးကိုယ်မှ short တက်ကြည့်ပါလားသူကတားလင်းနေဆိုတော့လေအဲ့ဒီလင်းနေအာယုံပေါ်မှာစိတ်ကကတ်သွားတာအဲ့ဒါပฏิပါကနဲ့ပဲခေါ်တယ်ဝင်တယ်ထွက်တယ်ဆိုတဲ့အာယုံပေါ်မှာအရင်ကစိုက်တော့မှာတော့ရန်တမ်းပြီးအောင်ဆိုင်ရတာတော့မှန်ပြီးအောင်ဆိုင်ရတာမြော်နေရတဲ့လူလိုပါပဲမြင်ရမှာပြောတာမျိုးကိုအခုမြင်ရတာမဟုတ်ဘူးအနိကံပေါင်းပေါ်လာတာဟုတ်ဗျအဲ့ဒါပရိပါကနမိတ်ပဲအဲ့ဆိုအဲ့နမိတ်ထဲမှာစိတ်ကပျော်ဝင်သွားတာစိတ်နဲ့နမိတ်နဲ့စိတ်ကတပါတဲ့ဖြစ်သွားတာဒါဧကကတ္တလို့ခေါ်တယ်အဲ့ဒီမှာဆိုရင်ရူပံတတ္တခန္ဓာရတ္တပောဒ္ဒပါယောစိတ်ထဲမှာလုံးဝရှိတော့ဓမ္မယောနဲ့စိတ်စိတ်နဲ့ဓမ္မတပါးလေးဖြစ်သွားတာအဲ့ဒီအချိန်မှာဆိုကာမိစန္ဒနိဝရဏကင်းတယ်လို့ခေါ်တာဝိတေဝဇာရပိတိတုလာဧကတာဇန်ကငါပါဇန်က၅ပါးပြည့်စုံသွားတယ်နိဝရဏ၅ပါးကင်းသွားရင်ဓမ္မစန္ဒလို့ခေါ်တယ်ပရမဇန်ပရမကအရင်ဆုံးရတာဇန်ဆိုတာကဆိုင်ဆိုင်ဆ
အထူးမြဲမြံဇန်လို့ပြောတာနဲ့လေနှစ်ခုဘွားတာတွေသုံးခုဘွားတာတွေမထင်နဲ့နော်ကောင်းငင်ပြန်တာတွေပါလာမလုံးနဲ့နော်မဆိုင်ဘူးရိုလာကိုစတာဆုစီးနေတာမဟုတ်ကောင်းငင်ပြန်တာပါရှောက်မလို့နဲ့မရဘူးဆိုင်ဆိုင်ဆူဆူအထူးမြဲမြံတဲ့အိုးအောင်ထဲမှာစိတ်ကိုစိုက်ထားတာယူစိုက်တာမို့စူးနေတာတန်ကိုရိုက်ကြည့်လိုက်တစ်ချက်နှစ်ချက်ရိုက်ထားတဲ့တန်ဟာလေစိုက်တော့စိုက်တယ်မစူးသေးဘူးစူးတော့စူးမယ်မဆိုင်သေးဘူးဟုတ်ကဲ့စိုက်စိုက်ဆူဆူဆိုမြင်မြင်ရတာတော့တချို့စင်တန်ကောင်းပြောင်းနေတာပြောတန်ကောင်းပြောင်းတော့နှုတ်ဝနှုတ်တဲ့ကောင်နှုတ်လို့မလွယ်ဘူးလေအဲ့ဒါအထုမြင်းမြန်းနဲ့ခေါ်တာဒါကြောင့်စိတ်ကလို့ဆွတ်ထုတ်လို့မရလောက်အောင်ကိုအဲ့ဒီအောင်တော့ကနစ်ဝင်သွားတာကိုဇန်လို့ခေါ်တယ်ပထမဆုံးရတဲ့ဇန်မို့လို့ပထမဇန်လို့ခေါ်တာပေါ့နော်အဲ့ဒါစိုက်စိုက်ဆူဆူအထုမြင်းမြန်းရှူအားတဲ့ဇန်ကိုခေါ်တဲ့ဟုတ်ပြီအဲ့လိုမျိုးဇန်ရတဲ့ပုံပုံတွေဝတိဘောတော့ကျွမ်းကျင်လုပ်ထားရတယ်เนาะဒါဥစ္စာပြောခဲ့ပြီဒါဝတိဘောကျွမ်းကျင်ပြီဆိုရင်ပရမဇန်ကမလျှော့တော့ဘူးဝတိဘောမကျွမ်းကျင်ပရမဇန်လျှော့တတ်တယ်ပရမဇန်လျှော့ရင်ပရမဇန်ဘုံမရဘူးတော့တချို့ထင်မှာပေါ့ငါဇန်ရဖူးတယ်ငါတည်တာနဲ့ဒီမှာပြရမယ်စိတ်ကူးမရင်နဲ့ဇန်ရှိနေမှာဇန်နဲ့တေမှာဒီစိတ်နဲ့တေမှာဒီဘုံရောက်တာကာမစိတ်နဲ့တင်ကာမဘုံရောက်တယ်ရူပစိတ်နဲ့တင်ရူပဘုံရောက်တယ်မတူဘူးကာမစိတ်ဆိုတာအခုတာမန်စိတ်တွေပေါ့ဗျာဥစဉ်တို့အခုဘလောက်ပဲကုသိုလ်စိတ်ပေါ်တယ်ပြောပြောအဲ့ဒီကုသိုလ်စိတ်ကအောင်နဲ့သွားတယ်ကုသိုလ်တွေမို့တော့ဒါမှကုသိုလ်လို့ခေါ်တာမျိုးဒါနာဖြစ်မယ်သီလဖြစ်မယ်အော်မေတ္တာဆန်မယ်ဒါမဲ့မေတ္တာဇန်မဟုတ်ဘူးနော်မေတ္တာဆန်တာမေတ္တာဇန်မဟုတ်ဘူးဒါလေးတော့သတိထားဒီတိုင်းမှာကရုဏာဆန်မယ်မုဒိတာဆန်မယ်ဥပက္ခံဆန်မယ်ဘာဆိုဘဝထဲမှာနေထိုင်ရင်လည်းတွေ့တဲ့အတွေ့အကြုံကကိုယ့်ကိုသင်ပေးသွားတာမို့လို့မေတ္တာထပ်တက်လာတယ်ဒါမေတ္တာဆန်ဆန်တယ်ကုသိုလ်ထားတာဒါရူပကုသမဟုတ်ဘူးမာကုသတွေနဲ့နေတာအဲ့ဆိုစဉ်းစားကြည့်ဇန်နဲ့တွေ့ဖို့ဆိုတာတော်တော်လေးတော့လွယ်တဲ့ကိစ္စတော့မဟုတ်ဇန်စိတ်နဲ့တွေ့ဖို့တော်တော်မလွယ်ဘူးလှုပ်ရှားနေတဲ့အချိန်မှာဇန်စိတ်ဆိုတာမရှိပါအဲ့ဆိုဒီဇန်စိတ်ကြီးကဆိုပါစို့ဥစဉ်တို့ဇန်ရထားတဲ့ပုံကိုတရားပေါ့ဇန်ရထားတယ်အချိန်တိုင်းထာဝရရထားတယ်လို့မထင်နဲ့တော့ตวานล่ะหลุช่าได้กามะฌานเปี่ยวตาเว่แต่เป็นตัวจ้วงจิมีตาปกโกเตียวผิดแต่ตัวเอเตียถ่ายในมาไอ้ฌานเมียนๆปอปอเปลี่ยนโนลงได้อะล่ะวะตีบอจ้วงจิตัวรู้ได้ทีมามันฌานยาไปเนี่ยไอ้ตะคายาไปเนี่ยญีดันบ่ฮอดบุเบิกละญีดันมาโหฌานဝင်ซ้าได้เฉยแม้ฌานเปลี่ยนปอป่ะแล้วสุชิเมตูรู้จักတော့ล้ออ่ะล้วยละแค่ละโอ้เลื่อราพ่อตู่อ่ะวะตีบ่อนี่เนี่ยနိုင်နေပြီသားဒီเนี่ยဘယ်လိုရောက်တယ်သူသိပြီသားဘာနမိတ်မှာဘယ်ဘယ်အာယုံမှာဘာစိတ်ထားမလို့သူနားလဲပြီသားတာမန်သွားလာလှုပ်ရှားပြောဆိုတဲ့အချိန်မှာအဲ့ဇန်စိတ်ကမရှိအာမစိတ်သဘောပေါက်မှာထင်တယ်အဲ့ဆိုအဲ့ဇန်စိတ်ကိုမပြောင်းဆိုရင်ထိမ့်ဖို့တော့လိုတယ်မပြောင်းထိမ့်ဖို့ဆိုရင်ပုံမှန်တရားထိုင်နေမှာဒီတိုင်းကြီးငါတရားရပြီပြီဟေးဆိုဒီတက်နေလို့တော့ဇန်ဘယ်နှပြောင်းပြောင်းမှန်းကိုဒီမှာမဟုတ်ဘူးအဲ့ကြောင့်ပုံမှန်တရားထိုင်ပြရတယ်အာကောင်းတာတော့ဗျာဒီဇန်သမားတွေကြတော့လေညဆိုတဲ့ညလိုင်းပေါ့နော်ပြီးတော့မနေ့ဆိုတဲ့မနေ့လိုင်းသူတို့အဲ့နေလူတွေရဲ့တွေ့တဲ့မှာဥစဉ်လူလည်းပါတာပေါ့လေဒီမွေဘဝနဲ့ဘဝ900ရခဲ့လို့လားမသိအဲ့မဲ့ဆိုတာကြီးပဲတချို့ရှိသေးတယ်မွေဟောက်ဘဝနဲ့ဘဝ900နေခဲ့လို့လားမသိဘူးဘယ်သူမှမရှိအဲ့တယ်အာလူတွေရှိရင်ရှောင်းငေါက်နေတာမျိုးမျိုးပေါ်တော့လူရဲ့တွေးတာကပြောတာမှာပေါ့နော်တနေ့6000တော့အေးရမယ်တနေ့ဝင်ဇန်သမားအဲ့လောက်တုံးစိတ်ကအလားဖြစ်ပြီသားစိတ်မှာ energy ပြည့်ပြီးသားဆိုရင်အဲ့လောက်ဒီသူဖြည့်စရာမလိုဒါဆိုစလို့ဘာဖြစ်လို့ဒီလောက်ဖြည့်တာ energy မပြည့်ဘူးစိတ်က energy မပြည့်ဘူးဆိုရင်ရုပ်ကလည်းမလန်ဘူးဗျစိတ်နဲ့ရုပ်ကတွဲနေတာကိုဒါဆိုဒီတော့အေးပြည့်တဲ့ဆိုတော့ဇန်တဲ့ပုံပဲပိန်ပိန်လေးနေမှလား
မေ့ကြည့်လိုက်အောင်ပြင်းတဲ့လူဆိုင်ရလာလို့ကျန်ကျန်ပုတ်ပန်းမဆိုင်ဘူးလေအဲဆိုတော့ဗျာသူအမြဲတမ်းနေချင်းနေတာဖြစ်တဲ့အတွက်အဲ့ဒီဇံကသူရထားပြီးသားမို့လို့အဲ့ဒီဇံမှာသူအဓိပတိတရားသေးတယ်ဗျာအဓိပတိကအလဲရှိမယ်အမြင့်နေစားမှာပေါ့နော်အမြင့်ပြီးတော့အလတ်ပြီးတော့အမြင့်ဘာကွာလဲဆိုရင်ဇံရပိသပုဂ္ဂိုလ်ဟာဇံကိုပူအောင်ဆိုက်ပြီးတော့ဇံနဲ့ပတ်သက်ပြီးခဏခဏဝင်စားဖြောင်းကြိုးစားရင်တော့အမြင့်အနိုင်မဟုတ်ဘူးဒါပေမဲ့တဲ့ဇံတော့ဝင်စားပါတယ်မကြံမကြတော့မဟုတ် after some time အရာဆိုရင်တော့ဒါအလတ်စာအဓိပတိအဓိပတိပဲဉာဏ်စရှိသေးတယ်ဇံမိသားပုဂ္ဂိုလ်ဒီလိုဉာဏ်ရှိတာပေါ့မဆိုင်ဘူးလေလူရဲ့စိတ်ကအောစရာအများတန်းဝင်စားဖို့စိတ်ကဘာမှဝင်စားတာမျိုးအဲ့တော့ဒီမပြင်းထန်တဲ့အဓိပတိကျတော့အဉ္ဉံလို့ခေါ်တယ်ဇံကတော့ပထမဇံပဲနော်အဲ့ဒီပထမဇံပေါ်မှာပြူးမှုဆက်ဆံတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားအာလူကို treatment ပေးမှလူကဂရုစိုက်တာမျိုးမဟုတ်ဘူးနော်ကြည့်ဦးဇံကိုလည်းကို treatment မြင်မြတ်ပေးရတယ် care လုပ်ရတယ်ကိုကဂရုမြင်မြတ်စိုက်တယ်သူ့ကိုပို့ပြီးတော့တံပိုးထားလေသူကလည်းကို့ကိုပြန်ပြီးအကျိုးပေးတဲ့နေမှာမြင့်မားလေလေပဲဟုတ်ပြီအမြင့်အမြတ်ပေါ့လေအမြတ်အလတ်အညံ့အသုံးကိုပွဲပြားသွားတာနဲ့ပြမဇန်နဲ့အကျိုးပေးတဲ့အခါမှာသုံးကိုကွဲသွားတယ်တိစမယ်ပြမဇန်သုံးပုံပေါ့နော်ပြမဇန်သုံးပုံတိဒီမှာပါရိသစ္စာအညံ့ပဲပါရိသေသပြိတ္တကိုပြောတာပြိတ္တဆိုတာသူမြတ်ဖြောပြတာထိုင်ကြည့်အောင်ပဲသူဘာမှမလုပ်တတ်ဘူးပြောမှာဘုံမလို့သူဆိုတတ်ပါတယ်ကတ်တတ်ပါတယ် famous famous မဖြစ်ဘူးလေပြမရဲ့ပြိတ္တလည်းမှန်ပေါ့ပြိတ္တပြိတ္တလက်ခါရမယ်မထင်နဲ့နော်ကြည့်ကျင်ပိုက်ဆံပေးရတယ်ပြိတ္တကကြည့်ကျင်ပိုက်ဆံပေးပဲနော်တသိန်းခွဲလောက်ပေးရမှာပေါ့ဒီမှာပါ you know that နော်ပြိတ္တအရှုံးကြီးပဲသူတို့ကိုလည်းပဲကိုကနေတော့ supporting ပေးရတယ် supporting မှာမျိုးမျိုးပေါ့နော် like and share ပေါ့လေအကုန်လုံးအဲဒါနဲ့မမင်းနဲ့တော့ဦးဇင်းတို့ page လည်းပဲ like and share တော့ပုံမမင်းနဲ့ဦးဇင်းတို့ကြုံရတော့မှချင်းညောင်းနေပြီအဲမှာခုတော့မဟုတ်သေးဘူးအခုတည်းကတော့တော်တော်များများလုပ်ပေးထားပါဦးဇင်းတို့ supporting လုပ်လို့ရတယ်အကြုံလုံးလေးပေါ့နော်အခုပေါ်ပြီးရွှေချောင်းပေါ်ပြီးရွှေချောင်း page ကိုစဉ်းစားနည်းနည်းလေး boost ပေါ့နော်နည်းနည်းပေါ်ပြင်တင်ဖို့စီစဉ်နေတာပေါ့လေတော့တပတ်တပတ်မှာဘယ်နဲ့ K ဆိုလည်းမသိပါဘူးသူတို့ပြောတာပေါ့နော်ကိုကလည်းဒီတဲ့တိုင်းပဲဗျသူများလိုစိန်ပေါ်တက်ပြီးခုံနိုင်တဲ့စွမ်းရည်လည်းမရှိသူများအောက်ကနေတော့အပြည့်ပြောက်လည်းမတတ်နိုင်အဲဆိုတော့ဗျာ like share အဲ့လောက်ထိရမှာမဟုတ်ဘူးကိုပြတဲ့ဘူအဟုအမှာပဲခက်တာလိုက်လို့တခါပဲလျားလို့ဆိုပြောတယ်မြင်မြတ်လုပ်ပြီးပါတခြားမဟုတ်ဘူးဦးဇင်းတို့ចောင်းတစ်ခုခုကို spot နဲ့တော့လုပ်ရတယ်အဓိကတော့စင်မရှိတဲ့ចောင်းပေါ့ပေါ့နော်မြင်မှာပြည့်နေထောက်ပံ့ပြီးဖို့စဉ်းစားရတာအဲចောင်းလုံးလေးတစ်ခါចောင်းညာတာပေါ့နော်အခုကြည့်ပြိတဲ့ like and share လည်းသူတို့ပဲ supporting လည်းသူတို့ပဲဒါပေမဲ့သိကြတာတော့မြန်မာတွေကမာပြမသူတို့ spot လုံးမှာမဟုတ်ဘူးဟုတ်တယ်လေကြည့်ပြီးမင်းသားလေးကိုယ်သာစပေါ်လုံးနေတာသူတို့သာဆင်ပြေသွားတာကိုယ်လာပြီးမထင်တော့တာဝေးသေးတယ်အာဘာဖြစ်လဲကျမတို့လိုက်ပြီးပါနော်အဲဘာဖြစ်စေချင်လဲကိုယ်ဝယ်လိုက်ရတာမဲတွေနေတာမဟုတ်ဘူးနေလိုက်ရတာဟုတ်ပြီသူနာမည်ကြီးပြီးတော့ဆူရသွားပါပြီလေဝန်ထမ်းပြသွားကိုယ်ရည်စေကိုယ်တော်ကြည့်တည်တာမဟုတ်ဒါပြိတ္တအရှင်းတမ်းပဲဒီတိုင်းပဲပရမေဇံမှာလည်းပဲရတဲ့ဆိုရင်နေတဲ့ပုံပေါ်ရဲ့အစင်တန်းဟာနေသွားတာပဲအဲ့ဒါမြမပါဠိတစ္ဆာခေါ်တယ်တတိတထာဟောရှင်မြတ်မြမဖြစ်တော်ပြီပေါ့လာမယ်တတန်းလာမှာတတန်းလာပြန်အ
အစာဘယ်မှာဖြစ်တော်ပြီးသွားမျိုးတကယ်တကယ်ရတဲ့အချိန်မှလीအကျိုးမတူဘူးတတန်တော်ကွာတယ်တော်ကိုကွာတာအာလိုက်လို့မမြောက်ကွာလာလိမ့်မယ်နော်ပြီးတော့နောက်ထပ်နံပါတ်2ဒီမှာပူရောဟိတာလိုလိုလေးပါပူရောဟိတာဆိုတာပူရောဟိဆိုကြောက်ဝဲမလားပရိုက်ဇာသူပဲဆံပေးရမှာမဟုတ်သူပဲဆံပေးရမှာညင်လာတာမတူဘူးဒါထောက်ပံ့သူပဲဆံပေးသူပြိတဲ့အနေဒီမှာပရိုက်ဇာထောက်ပံ့သူပဲဆံပေးသူတော့မဟုတ်ဘူးဒါပေမဲ့သူ့ကိုထောက်ပံ့ရမယ်ဘင်းကသူ့ထောက်ပံ့ရတယ်သူကိုထောက်ပံ့မကဘူးကောက်ွယ်ပါပေးရတာဒါပြမပိုးရတာဘာဖြစ်လို့လဲပရောဟိတ်ဆိုတာအကြံပေးတယ်ပုရောဟိတ်ရမှာဒီတဲ့ပြမဟာပြမလည်းအကြံပေးဆိုရှိတာအိုးဗမာတောင်ရှိသေးတယ်ဟာကြီးပြမမှလည်းရှိမှာပေါ့ရှိတယ်အကြံပေးမေးမှာသူတို့ဘာမြတ်ကြံပေးရပါလဲသွားမေးလေဘာကြံပေးလဲဆိုတော့ဟုတ်တယ်လေသွားမေးဦးဇင်းတော်ကသင်ထားတဲ့အတိုင်းပဲပြောပြတာဘာအကြံပေးဆိုတခါမှမြည်ထားဘူးဒါပေမဲ့အနိုင်မဟုတ်တဲ့အတွက်အမြင့်သမားတွေဆိုတော့ကောင်းတာပဲအကြံပေးပါပါနော်အကြံပေးပဲမှတ်ထားပါနော်အကြံပေးဒါပေမဲ့ဒီတိုင်းလိုက်နော်လက္ခဏာရမှာပဲအာသူတို့လက္ခဏာရတယ်ဥပမာပြောတာဥပမာဥမအဲ့သူတို့လက္ခဏာယူတဲ့ထင်မှာဆိုတော့ပြီးတော့နံပါတ်3နဲ့မဟာပြမအာဒီလိုကြတော့တော်လေးညင်သွားပြီသူကြတော့အုတ်ချုပ်သူဆန်သွားတယ်မိမြတဲ့ပြမကြီးဆိုတာဖះနဲ့တကူပြိုင်နဲ့အဆင်ထိရှိတယ်ပြီးတော့ဒိဋ္ဌိဝါဒကိုစတင်ပြီးဖန်ဆင်းတာသူတို့ပဲသူတို့ရဲ့ပြိတ္တာကနေပြီးတော့ဒီဒိဋ္ဌိဝါဒယူတယ်ဒါဒီနေ့တော့မမီတော့ပေါ့နော်မှတ်တာပေါ့နောက်တစ်ပတ်သင်္ဍနေကြရင်ရှင်မြတ်ဒိဋ္ဌိဝါဒရှင်ပြောခဲ့တဲ့ဒီတိုင်းလည်းအဲ့လိုနည်းနည်းပေါ်ပြောပေါ့နော်ဥစဉ်မေးတတ်တယ်ဗျနော်စာတင်တော့အင်္ဂိုက်တဲ့လူကပေါ်တည်ရတာနေမစာမေးနေမျိုးဟုတ်ပြီနော်အခုပရမေဇန်သုံးပုံရသွားပြီမြမပါဠိတေဇံမြမပုရိတ္တမပြမကြက်ထားပါကြက်ထားပါအလို့ကြက်ထားပါပရမေဇန်ကြက်စရာမလိုပရမေဇန်အော်ပရမေဇန်လို့ပြောနေတာရသွားပြီဒါပေမဲ့ပရမေဇန်ဆိုတဲ့အကြောင်းကြောင့်ရလာမဲ့ဘုံကိုတော့ကြက်ထားပြီပါမြမပါဠိတေဇံမြမပုရိတ္တမဟာမြမရှင်မြတ်ရဲ့ပရိသတ်တို့အကြံပေးတို့ဘေးတို့မှတ်လို့မရဘူးလားမရပါဘူးဒါလွယ်အောင်ပြောပြတာပါပြမပါဠိတေသပြမပုရောဟိတာအာပြမနောက်ထပ်ဒါမယ်နော်16မျိုးမှတ်ရမှာအဲ့အဲ့လောက်ပဲမှတ်ရမှာချမ်းသာမှတ်စရာမရှိပါဘူးရမယ်နော်အော်အကြောင်းတရားဆိုတာအကျိုးပြီးတဲ့အခါမှာအကျိုးမှန်တယ်များအကြောင်းနဲ့ပြင်ပြီးဖြစ်တာမဟုတ်တဲ့တွေ့အကြောင်းကောင်းနေလေအကျိုးကောင်းနေလေပဲကြည့်အောင်ကံမှာပဲအကြောင်းကောင်းမှာအကျိုးကောင်းတာမဟုတ်ဇံမာလေးအကြောင်းကောင်းမှကြိုးကောင်းတာမျိုးပရမေဇံဆိုပြီးတော့အကြောင်းတစ်ခုတည်းကိုကြည့်ပြီးတော့အကျိုးအလုံးတူမယ်လို့တော့မထင်နိုင်ပါနဲ့ဒါကြောင့်အဓိပတိတို့ဘိုးတို့အိမ်တို့တို့သိပြီးတော့တန်ဖို့ရှိတယ်ကြာသူတို့မရှိရင်လေဘဝရာဟာတာတာပဲဘာဖြစ်လို့လဲလေးနဲ့မူမှမရှိတာလေးလေးနဲ့မရှိရင်ပူကောင်းတာပေါ့ဆိုမဟုတ်တဲ့ဟာကိုလေးလေးနဲ့မရှိရင်ကောင်းတယ်ဟုတ်တဲ့ဟာကိုမလေးမနဲ့ရင်မကောင်းဘူးအခုကြည့်လေးနဲ့မရှိလေးလေးအကျိုးပေးဟာနေလေးလေးအာရှင်မြတ်ဘလို့ပြင်မြန်မာပြင်တော်ပြီမတော်နဲ့လာမလာမကံမတူဘူးစတုဒ္ဒဆန်ဆန်ပူဆိုးတယ်စတုဒ္ဒဆန်ပစ္စမေဆန်ပေါ့နော်လုံးဝမတူဘူးဗျာအကျိုးပေးရရမယ်နော်ဒါဆိုသုံးပုံရသွားပြီနော်ရူပစကြဝဠာသုံးပုံရသွားနောက်တစ်73ကျန်နေတာပေါ့ဩ73ခုတောင်ကြက်အောင်မှာပါလားကြက်ကြပေါ့လေဒါကိုယ်သွားမဲ့နေရာလေးကိုမှတ်တိုင်းနေတော့မှတ်ထားပေါ့နောက်ဆုံးမမှတ်မိရင်ဘယ်နဲ့မှတ်တိုင်းမှဆင်းရမယ်ဆိုမှတ်တိုင်းတော်ပြီဥစ္စုံတို့ဒီတိုင်းပဲကိုယ်ဖက်သွားတော့မှတ်တိုင်းမှတ်ထားတာတထားဆိုတဲ့ဒီတိုင်းပဲကြည့်ထားတာလေဘယ်မှတ်တိုင်းမှဆင်းမယ်ဆိုကိုယ်သိထားရင်မှကြည့်ထားရုံပဲသွားနေ Perfect timing အဟုတ်ကိုပြလုံးဝမိနစ်နောက်ကျတာမရှိဘူးသူကမိနစ်နောက်ကျတာမရှိဘူးဒါမှ cancel ဖြစ်တာပဲရှိအဲဆဲကတော့ခဏခဏပြည့်တယ်အရင်ကဆိုရင်ဒီအဲ့ရစီးတာကန်ဆယ်ဖြစ်ပြီဆိုတာကြောက်တာစိုးရတာပေါ့နော်နောက်ကြတော့မဟုတ်ဘူးကန်ဆယ်ဖြစ်တယ်ပိုကောင်းနေပြီ
ဦးဇင်းတို့ထင်တာဘုံမပြမှာဆိုရင်ဒါဆိုယထာဒီယထာကန်ဆယ်ဖြစ်သွားပြီဆိုရင်မရှိရတော့ဘူးပေါ့နော်ဘယ်ဟုတ်မလဲသူတို့မှာအဒီယထာကန်ဆယ်ပြင်ကြက်တဲ့ယထာစုလို့ရသွားတာမစစ်တော့ဘူးအော်စီယာပြီးတော့ဆိုပါဆိုဒီနယ်ဝေးကနေတော့လန်ဒန်သွားတယ်ယထာမျိုးဆိုရင်သူကနောက်ထပ်တည်တံနှစ်တွဲပါထပ်ထည့်ပေးတယ်ကြက်တဲ့ခုံမှာစီလို့ရတယ်ကန်ဆယ်ဖြစ်တဲ့လူအားလုံးက free အဲ့လိုမျိုးဒါစဉ်းလို့ပြေသားဗျအရင်ကဆိုရင်အာကြောက်တာပေါ့နော်ဒါပေမဲ့ဥစ္စာတော့မလုပ်တာလည်းမှတ်တိုင်မှတ်ထားတယ်ဘယ်မှတ်တိုင်မှာစင်မယ်ဆိုဘာလို့ဆိုမှတ်တိုင်တိုင်းဥစ္စာမမှတ်မိဘူးလေဒီတိုင်းပဲအခုကိုစင်မယ်မှတ်တိုင်လေးမှတ်တာပေါ့ကိုသုံးမှတ်တိုင်ရှိသွားပြီနော်အဲ့မဲ့ဒါကရောင်းပြီးစင်ရတဲ့ဟာတော့မဟုတ်ဘူးဗျတီးပြီးစင်ရမယ်ရာနော်ဒီတော့သိရင်ရောက်မှာလားကြာရင်ရောက်မယ်မရရင်မရောက်ပါရောက်ဘယ်လိုလုပ်မှလဲဆိုရင်တောင်းလို့ပေါ့ခုနပြောခဲ့ပြီလေအကြံဉာဏ်ပေါ့နော်ဒီပုံစံနဲ့တော့မားစရာကြောင်းမရှိဒါပေမဲ့လမ်းညွှန်တိုင်းသွားနော်လမ်းညွှန်တိုင်းမသွားရင်မဂျစ်ဆန်တတ်တယ်ဗျမဂျစ်ရှင်လို့လို့ပြီးတော့ wizard တတိထာဖြစ်တတ်တယ်ဒါစာထဲမှာမတိမတာဖော်ပြထားတာရှိတာပေါ့နော်တကယ်ရှိတယ်ခုနစကားပြောရင်းနဲ့ကြုံနိုင်လို့ဒါပေမဲ့ဒါချက်ခုနဝါရှိတဲ့ကိစ္စတော့မဟုတ်ဘူးအကိစ္စမျိုးမကြတဲ့ကိစ္စမျိုးလမ်းမှန်နေတာရှောက်ရှင်ပြအေးရှုပ်အောင်တော့ပြုတ်ခဲ့တယ်လားဒီလိုကိုလုပ်တတ်တာလေပြောလိုက်ပါလားပြောဘူးเนาะဒါကြောင့်လမ်းမှန်တိုင်းလမ်းညွှန်တိုင်းသွားအိုးကိုဘာမှမသိဘူးလားစားတိုင်းသွားဘယ်တော့မှမမားစရာဘယ်တော့မှမမားစရာဒါအမခံတယ်เนาะစားတိုင်းသွားအဲ့မှာသူကလမ်းညွှန်တယ်ရှိနေတာဘယ်လိုကျင့်ပါဘယ်လိုလုပ်ပါတော်တော်လေးတော့စနေကြပါတယ်နော် identity like ပရမဇန်ရဖို့ဘာမှခက်တဲ့ကိစ္စမဟုတ်ဘူးမဉဏ်ဘုံဉဏ်ရဖို့သာခက်ခဲနေမှာရှင်ပြရဲ့ဒွေးဖြစ်နေလို့လို့မှလည်းဘုသူပြောလိုက်တာလည်းဒွေးဖြစ်တယ်လို့ဘယ်ဒီအင်ရနေစစ်ထားတာကိုယ်ရဲ့စိတ်ကိုပေါ့နော်ကိုကိုစားဖြစ်စေမယ်တန်တရားဖြစ်စေမယ်အရာကိုခေါင်းထဲကိုမထည့်ပါနဲ့ကိုယ်ရဲ့စိတ်ကို motivate လုပ်ရမှာကိုကိုယ်တိုင်းအဲ့လိုမဟုတ်ဘဲနဲ့ဟိုကကြဒွေဆူနေရတရားတရားရအောင်တခါမှမလုပ်ခုတဲ့လူတွေကတရားရပါမလားငါတို့ဒွေမြဖြစ်နေပြီလားဘယ်တော့မှရအောင်လုပ်ခဲ့ဖို့လို့လဲဒါကြောင့်ရအောင်လုပ်ကြည့်လိုက်ပါရှင်မြတ်ဒီရောရအောင်လုပ်တာပဲဘယ်လိုလဲဘောအိတ်တာပြောလို့မရဘူးလေဗျာမရမကစ조사အားထုတ်တဲ့အစင်အစင်တောင်မှသူ့နေရာတမ်းမှတ်ချက်ရှိပြီသားအဲ့ဒီနေရာရောက်တဲ့အစင်အဲ့ဒီနေရာရောက်ပြီဆိုမှပေါ်တိမှာပေါ့ဒါကြောင့်မို့ never give up ဘာတော့မှရှုံးပြီဗုဒ္ဓကရှုံးပြီဘုရားနင်ပြတာဟုတ်အနိုင်ယူဖို့အတွက်နင်ပြတာလူကိုနိုင်ယူဖို့ပြောတာမဟုတ်ဘူးတော့ကံကိုနိုင်ယူဖို့ကိလေသာကိုအနိုင်ယူဖို့သင်တာဒါတွေတော့သိထားပါကြိုးစားရပါမယ်ဆိုဖြစ်နေပါလေဗျာအတိပရိသတတ္ထနော်ဒါကြောင့်တရားချင်းသူတော်စင်များနေတယ်မိမိတို့ကရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြင့်တရားများကိုပြဉ္ဉဏ်ကြိုးကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြင့်တရားကိုပန်းချထင်းထင်းသိမြင်ကဘုရားစာရှိတဲ့အရိယာသူတော်ကောင်းများမြင့်မောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြင့်မောက်ပြုနိုင်သောတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha, Thaden, Siren, Dated, Buddha, Thaden, Siren, Thank you.